ธรรมดีธรรมดีทิศรณีนาถะทิศรณีนาถะยินสาธิลังยินสาธิลังมายาสามีจังมายาสามีอนุกังกัตวาอนุกังกัตวาทิลันทิธาทิลันทิธานิพพานทินิพพานทิทุติยามปิทุติยามปิธัมมันทิธัมมันทิทิศรณีนาถะทิศรณีนาถะยินสาธิลังยินสาธิลังจังมายาสามีจังมายาสามีอนุกังกัตวาอนุกังกัตวาทิลันทิธาทิลันทิธานิพพานทินิพพานทิสัตยามปิสัตยามปิธัมมันทิธัมมันทิทิศรณีนาถะทิศรณีนาถะยินสาธิลังยินสาธิลังจังมายาสามีจังมายาสามีอนุกังกัตวาอนุกังกัตวาทิลันทิธาทิลันทิธานิพพานทินิพพานทิยะมหาวรามิตาวริธาอามาบันติวาสิระนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะพุทธังระนังคิสามิธัมมังระนังคิสามิสังฆังระนังคิสามิพุทธังระนังคิสามิทุติยามปิโพธังตรณังคิสามิทุติยามปิธัมมังตรณังคิสามิทุติยามปิสังฆังตรณังคิสามิทุติยามปิโพธังตรณังคิสามิทุติยามปิธัมมังตัตติยามปิโพธังตรณังคิสามิตัตติยามปิธัมมังตรณังคิสามิตัตติยามปิสังฆังตรณังคิสามิตัตติยามปิโพธังตรณังคิสามิตัตติยามปิธัมมังตรณังคิสามิตัตติยามปิสังฆังตรณังคิสามิติตรณกัมมนามหาปริโภณาอมาบันติวาสิยาปานาติปาตาวิรมณีเสกาปรังมหาริยามิปานาติปาตาวิรมณีเสกาปรังมหาริยามิอาเถนาทานาวิรมณีเสกาปรังมหาริยามิอาเถนาทานาวิรมณีเสกาปรังมหาริยามิกามิตุเมตตาสาราวิรมณีเสกาปรังมหาริยามิกามิตุเมตตาสาราวิรมณีเสกาปรังมหาริยามิมุสาวาทาวิรมณีเสกาปรังมหาริยามิมุสาวาทาวิรมณีเสกาปรังมหาริยามิสุราเมรายะมิสสะปมาทาทานาวิรมณีเสกาปรังมหาริยามิสุราเมรายะมิสสะปมาทาทานาวิรมณีเสกาปรังมหาริยามิธรรมีนะตาปิสิงกะนิสสะกุรุธรรมะทีนันตารุอังคตวะธรรมะปมาทีนะตัมปาทีสะอามาปาทีวะဒီကနေ့ကဘာတရားဟောမလဲဆိုတော့မသိသေးဘူးနော်။မှန်လားပါဗျာ။အဲ့တော့တရားတောင်းတဲ့ပုဂ္ဂိုလ်အခုတောင်းလိုက်တော့သူ့အတန်ဖမ်းပြီဒီကကြီး။မှန်ပါဗျာ။ဒီကဒီကအတန်ဖမ်းတဲ့စင်။မှန်ပါဗျာ။ဟိုကအတန်ဆွဲ့တဲ့စင်။မှန်ပါဗျာ။အတန်ဆွဲ့တဲ့စင်ရှိအတန်ဖမ်းတဲ့စင်ရှိ။ရှိရပါဗျာ။အဲ့တော့ဟိုကအတန်ကိုဒီကဖမ်း။မှန်ပါဗျာ။အဲ့တော့ဒီကအတန်ဖမ်းပြီဒီကဆွဲ့ရတော့။မှန်ပါမြင့်တော်မူပါဗျာ။နော်။အဲ့တော့ဘုရားတဲ့ဘုရားတပည့်တော်တို့ဟာတန္တရာကြီးမှာမြုပ်လိုက်ပေါ်လိုက်မြုပ်လိုက်ပေါ်လိုက်နဲ့မျောပါနေပါလေ။ဘာကြောင့်မျောပါနေလဲဆိုလို့ရှိရင်မိသုံးပါတောင်းနေပါလေ။မှန်ပါဗျာ။မိသုံးပါတောင်းနေ။မှန်ပါ။နော်။မိသုံးပါဆိုတော့ဘယ်မှာလဲဆိုတော့ခန္ဓာထဲမှာရှိ။မှန်ပါ။နော်။ຢາກະမိဒေါသမိမောဟမိ။မှန်ပါဗျာ။ဒီမိတွေကလောင်ကျွမ်းနေတာ။လောင်ကျွမ်းနေပါဗျာ။နော်။ຢາກະမိဒေါຢາກະမိဒေါသမိမောဟမိ။ဒီမိတွေကလောင်ကျွမ်းကြလို့ပုံကိုယ်ဒီပုံကိုယ်တွေဟာတန္တရာကြီးပြေချောင်းပြီးတော့မြုပ်လိုက်အဲပေါ်လိုက်ညှုပ်လိုက်ပေါ်လိုက်သံသရာကယုတ်ကွင့်လျှောက်လေကြမှန်ပါပါဗျာနော်ဒီမိတွေလောင်ကြတာမှန်ပါပါမိတွေလောင်အဲ့ဒီမိသုံးပါညှိအောင်ဆိုတော့တခါကြီးမိသုံးပါညှိအောင်ဓမောတထသေးတော်ကြီးနဲ့တိုက်မှာရမှန်ပါပါဗျာဓမောတထသေးတော်ကြီးနဲ့တိုက်မှာရမယ်ဆိုဓမောတထသေးတော်ကြီးကဘာလဲတဲ့ဖျားထားပေးခဲ့တဲ့ဟာတတိမှန်ပါဗျာတတိပဋ္ဌာန်တရား၄ပါးရှိမှန်ပါကာယတတိဝေရဏတတိစိတ်တတိဓမ္မာတတိအဲ့ဒီသတိပဋ္ဌာန်တရား၄ပါးကိုဒီမိ၃ပါးရှင်းလိုက်ရင်တော့ပါလေမှန်ပါပါဗျာတော့ပါဗျာဒီမိ၃ပါးကိုသတိပဋ္ဌာန်တရား၄ပါးနဲ့မှမရှင်းရင်ဘယ်တော့မှမလုပ်ဘူးမှန်ပါဗျာသတိပဋ္ဌာန်တရား၄ပါးကကာယသတိနဲ့နော်မှန်ပါကာယသတိနဲ့ရှင်းရမယ်ဝေဒနာသတိနဲ့ရှင်းရမယ်စိတ်သတိနဲ့ရှင်းရမယ်ဓမ္မသတိနဲ့ရှင်းရမယ်မှန်ပါသတိပဋ္ဌာန်တရား၄ပါးဟာဖျားထားပေးခဲ့တဲ့တရားဟာဒါသတိပဋ္ဌာန်တရား၄ပါးဆိုတာဒါဒီမိ၃ပါးရှင်းရမယ်တရားကြီးမှန်ပါပါလောဘမိဒေါသမိမောဟမိမှန်ပါဒီမိတွေရှင်းရမယ်မှန်ပါ
။အဲ့တော့ပုံကိုယ်တွေဒီမိတွေမရှင်းကြဘူးတကယ်ကြီး။မှန်ပါဗျာ။နော်။ဒီမိတွေမရှင်းအပြင်ဘက်မိတွေလာရှင်းတယ်။မှန်ပါ။အတွင်းမိရှင်းရ။မှန်ပါဗျာ။အတွင်းမိရှင်းမှအေးပါဘူး။မှန်ပါဗျာ။နော်အတွင်းမိတော့မရှင်းဘူးအပြင်မိတွေငြိမ့်ကြတယ်တကယ်။မှန်ပါဗျာ။နော်။အဲ့အဲ့တော့အတွင်းမိငြိမ့်ဖို့ဟာအရေးကြီးတယ်။မှန်ပါဗျာ။ဘာကြောင့်လဲ။ဘုရားရှင်ကိုရောမြတ်ကြီးကလည်းမီးတွေကိုညှိသွားလို့အေးသွားတယ်။အမအေးတော့ဘူးသားပါဗျာ။နော်။ဘုရားအလိုတော်ကြကမြတ်တက္ကသိုလ်ပေါ့အာယုံကအာယုံဆောင်နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းမျက်စိကလည်းတစ်ဆက်တစ်ပါးသောမီး။အမပါဗျာ။နားပေါက်ကလည်းတစ်ဆက်တစ်ပါးသောမီး။အမ။နှာခေါင်းပေါက်ကလည်းတစ်ဆက်တစ်ပါးသောမီး။အမပါဗျာ။လျှာပေါက်ကလည်းတစ်ဆက်တစ်ပါးသောမီး။အမပါဗျာ။ကိုယ်ပေါက်ကလည်းတစ်ဆက်တစ်ပါးသောမီး။အမပါဗျာ။မနှောပေါက်ကလည်းတစ်ဆက်တစ်ပါးသောမီး။အမပါ။ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကတစ်ဆက်တစ်ပါးသောမီးတွေလောင်ကျွမ်းကြ။အမပါလောင်နေပါလေ။လောင်နေတာ။မီးတွေမီးတွေတောင်းတာပြောတာမှန်ပါဗျာအဲ့တော့မီးတွေလောင်ကျွမ်းနေတာပဲတကယ်ကြီးမှန်ပါပါဗျာအဲဥစဉ်တို့လည်းအခုဒီမှာလောကကြီးမှာရှိနေသေးတော့လောင်နေရတာပဲမှန်ပါဗျာမလောင်ဘူးလားလောင်နေပါသေးတယ်လောင်နေတာပဲမှန်ပါဗျာဘာကြောင့်လောင်နေတရားဟောခြင်းနေတာဟုတ်မှန်ပါဗျာဒါလည်းပဲတရားဟောခြင်းနေဆိုမီးပဲမှန်ပါမီးတော့မှန်ပါဗျာထိုင်နေရတဲ့တခါတည်းကိုဟာကိုသဘာဝလေးတွေကြာကြာနာနာနေပြီးတော့လွတ်ရလွတ်ရလွတ်ကြောင်းလေးသွားပြီးတော့နေမယ်ဆိုလို့ညီမအေးဘူးလားအေးပါတယ်ခင်ဗျာအဲ့ဒါမဟုတ်သေးဘူးပုံကိုယ်ကတကယ်တင်နေတယ်ကိုလိုသိပါသေးလို့ကဲတင်နေသေးတယ်ဒါလည်းမီးပေါ့ဒါလည်းမီးပါခင်ဗျာအဲ့ဒီမီးကအပြစ်ဖြစ်မလားမဖြစ်ပါခင်ဗျာဘာကြောင့်အပြစ်မဖြစ်တယ်လဲဆိုတော့ဖခင်လည်းပဲကဲတင်သွားတယ်မှန်ပါပါ तू ရတယ်လို့ရပါသေး तू သိတယ်လို့သိကြပါသေး तू လမ်းသွားတယ်လို့သွားနိုင်ပါသေးဆိုပြီးဖခင်ကိုလိုမြတ်ကြီးကလည်းပဲဒီမဲ့ဓမ္မနဲ့ပြုတ်သွားတယ်တကယ်ဟာကရုဏာတော့ပါကရုဏာနဲ့ရကြပါစေငါကဲဆိုသိကြပါစေငါကဲဆိုမြင်ကြပါစေမျက်စိကငါကလိုမြင်ပါစေငါလိုသိနိုင်ပါစေနားကငါလိုကြားပါစေငါလိုသိပါစေမျက်စိပေါက်ကလည်းလောဘမီဒေါသမီမောဟမီငြိမ့်ပါစေနားနဲ့အလံနဲ့ကြားလိုက်တဲ့အချိန်ကလောဘမီဒေါသမီမောဟမီငြိမ့်ပါစေနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကလောဘမီဒေါသမီမောဟမီငြိမ့်နိုင်ပါစေလျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကရတာဤအကျိုးတင်္ခါရဒုက္ခကြီးပေါ်မှာလောဘမီဒေါသမီမောဟမီငြိမ့်အေးပါစေကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ဤအကျိုးတရားရုပ်ပေါ်မှာလောဘမီဒေါသမီမောဟမီငါလိုငြိမ့်ပါစေမှန်ပါဗျာဆိုပြီးတော့တခါတည်းအပင်မခံပြီးဘုရားရှင်ကိုလိုမြတ်ကြီးလက်နေမအိမ်ညမအိမ်နဲ့တခါတည်းပြုတ်သွားတယ်တခါကြီးမှန်ပါဗျာနော်အဲနေမအိမ်ညမအိမ်နဲ့တခါတည်းကိုအော်ဘုရားကတော့သူကနည်းနည်းသက်လာသက်လာကြောင်းရတယ်ဘာကြောင့်လဲတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကရှေ့ပုဂ္ဂိုလ်တွေကဒီမဲ့အဘိညာဉ်တွေအဘိညာဉ်တွေရကြတာဟုတ်နော်ရေချိုးမိုးပြန်နိုင်တယ်နော်ရေချိုးမိုးပြန်နိုင်တယ်မှန်ပါဗျာအခုခေတ်ကရေချိုးမိုးမပြန်နိုင်ဘူးမှန်ပါဗျာလက်တလုံးတော့မမြင်ဘူးခုံလိုက်ရင်တော့တထောင်လောက်တော့မြင်မှန်ပါခုံလိုက်ရင်မြင်မှာပေါ့မှန်ပါဗျာနော်ခုံလိုက်ရင်တော့မြင်မယ်လေမှန်ပါအဲ့တော့လက်တလုံးတော့မမြင်ဘူးမှန်ပါနော်အနံခန္ဓာရဲ့လေးလေးနာလာပါဗျာလေးနာတယ်အဲ့တော့ဘုရားရှင်ဘုရားရှင်ဒီတုန်းကတော့ဒီမှာဒါလည်းပဲဘုရားတက်တဲ့တုန်းကဒီမှာအဲမြောက်တဲ့လူမှမြောက်တာပါမှန်ပါမမြောက်တဲ့လူမှမြောက်ပါဘူးပုဂ္ဂိုလ်တိုင်းမမြောက်ပုဂ္ဂိုလ်တိုင်းမမြောက်ပါဘူးမှန်ပါအဲ့တော့ဘုရားရှင်ကိုတော်မြတ်ကြည့်ဟောမှာဟောရှားတော့သွားဟောတာမှန်ပါယေဝရလားယေဝရောလားယေဝရယေဝရပါဗျာယေဝရမှန်ပါယေဝရရှင်မှာအဲသွားပြီးတော့လက်သွားမယ်ဆိုတော့တကကြီးရဲ့ဘုရားရှင်ကိုတော်မြတ်ကြည့်မျက်စိသမိတ်လျှက်တပြည့်စိတ်သွားလိုက်ကိုပါနေတာမှန်ပါဗျာဘာကြောင့်မလို့မြေကြီးကသွားလဲဆိုတော့နောက်ကဒီမဲ့မြေလျှောက်မြေလျှောက်ဒီပါနေလို့မှန်ပါဗျာမြေလျှောက်ဒီပါနေလို့အဲမြေလျှောက်ဒီပါနေလို့အဲ့ဒါကြောင့်မလို့တောထဲကနေပြီးတလားလုံးလုံးသွားရတယ်မှန်ပါဘုရားရှင်ကိုတော်မြတ်ကြီးမျက်စိတမိတ်လျှက်တပြည့်ကလေးနဲ့စိတ်တစ်ခဏလေးနဲ့ရောက်နိုင်ပါလေသားနဲ့ဘာကြောင့်မလို့တလားလုံးလုံးတောထဲကသွားလဲမှန်ပါနော်တောထဲကသွားတာမှန်ပါဘာကြောင့်သွားလဲတဲ့မြေလျှောက်တဲ့ပုံကိုယ်ဒီပါလို့မှန်ပါဗျာမြေလျှောက်မြေလျှောက်ဝိဇ္ဇာမှန်ပါဗျာမြေလျှောက်ဝိဇ္ဇာတွေမြေလျှောက်ဝိဇ္ဇာတွေပါလို့မှန်ပါအဲ့ဒါကြောင့်မလို့တောတန်းကသွားရတယ်တကယ်မှန်ပါဗျာဘုရားလက်ထက်ကတော့တောတန်းကသွားတယ်တချို့ပြောတယ်ပြောတာရှိတယ်အမေတဲ့ယဟန္တာမြတ်ဟာတဲ့အဲမြေလျှို့မိုးပြန်မြေလျှို့မိုးပြန်တာကယဟန္တာမဟုတ်ဘူးမှန်ပါဗျာလောကီဓာအမင်းကြီးမှန်ပါဗျာဒါလောကီပဲရှိတယ်မှန်ပါဗျာလောကုတ္တရာနယ်ကမြေလျှို့မိုးမပြန်ဘူးမှန်ပါဗျာလောကုတ္တရာနယ်ကဘယ်မြေလျှို့မိုးပြန်မလဲတကယ်ကြီးမျက်စိတကနားတကနှာခေါင်းတကပါးစပ်တကခုနတရားတောင်းတဲ့ယောဂီကနေပြီးတော့မီးသုံးပါးငိမ့်အေးသွားတာမှန်ပါဘယ်လိုမီးသုံးပါးငိမ့်အေးလဲတဲ့အချင်းရဲ့အချိုးတရားအလံရဲ့အချိုးတရားအနံ့ရဲ့အချိုးတရားရတာရဲ့အချိုးတရားနော်အတွေ့ရဲ့အချိုးတရားဓမ္မရဲ့အချိုးတရားအဲ့ဒီအချိုးတရားဘောကနေပြီးလောဘဒေါသမောဟတွေချုပ်ငိမ့်နေတာမှန်ပါဖေဟာမီးငိမ့်နေတာမီးအေးမီးအေးငိမ့်အေးနေတာမှန်ပါအဲ့ဒီလောဘမီးတွေငိမ့်အေးနေဒေါသမီးတွေငိမ့်အေးတယ်မောဟမီးတွေငိမ့်အေးတယ်အဲ့ဒီလိုငိမ့်အေးသွားတာကဲမှန်ပါနော်အဲ့ဒီလိုငိမ့်အေးတာကိုရည်အေးမှာမှန်ပါရေရှုမိုးပြန်တာလောကီလေမှန်ပါနော်တချို့ကတော့ရေရှုမိုးပြန်မှလို့ဒီလိုခင်းနေတယ်တကကြီးမှန်ပါနော်
အဲ့တော့ပုပ်ပိနိဝသညာဒိဗ္ဗကသကုညာအာသဝေခရညာနော်အခုကပုပ်ပိနိဝသညာရလို့ရှိရင်တော့ဘုရားမှရတယ်လို့ထင်နေကြတယ်မှန်ပါလောကီညာလူတိုင်းလို့လူတိုင်းရမှန်ပါဘုရားတမာရီရှိရတယ်မှန်ပါဘုရားပုပ်ပိနိဝသညာဆိုတော့ဘုရားမှရတယ်မဟုတ်ဘူးဒီမှာဒါကလောကီမှာတမာရီရှိရင်သိသိတယ်မှန်ပါဒါမြင်ဒကာကြီးပုပ်ပိနိဝသညာဆိုတဲ့ဥစ္စာမြတ်စွာဘုရားဒီမှာမပွင့်ခင်ကနေပြီးဒေဝီလာတို့ဥဒကတို့ဆိုတာအတိတ်ကဘာ50အနာဂတ်ကဘာ50ထိုးထွင်းပြီးတော့သိတဲ့ဥစ္စာဟာဒါဘုရားသားမဟုတ်ပါဘုရားလောကီပါလောကီပဲကြီးညတချို့ကတော့ဒီပုပ်ပိနိဝသညာဒိဗ္ဗစကုညာဒိဗ္ဗစကုညာခဲကျင်တာမှာမှန်ပါဗျာပုပ်ပိနိဝသညာဆိုတာအတိတ်မြင်တာခဲရင်တာမှန်ပါဗျာဒါဒီလောကီဉာဏ်နေပဲမှန်ပါဗျာဒီလောကီဉာဏ်နေလုံရတာပဲမှန်ပါမလုံလို့သမာဓိမှမရှိရင်ဘာလို့မှာလဲမှန်ပါဗျာနော်စိတ်ကလေးကိုစစ်လိုက်ပြီဆိုရင်အတိတ်လည်းပြန်မြင်မှန်ပါဗျာစိတ်ဆုပ်ပါလည်းသိမှန်ပါဗျာစိတ်ဆုပ်ပါလည်းဆိုလို့ရှိရင်ဘယ်စိတ်ဘယ်စိတ်ဆိုတာကိုကိုယ်စိတ်ကိုစစ်ထားလို့သူရစိတ်တွေဟုတ်ပြီမှန်ပါပါဗျာဒိဗ္ဗစကုဉာဏ်ဆိုတဲ့ဥစ္စာလောကီလို့ဆိုလို့ရှိရင်နတ်ပြည်ထောက်ထားကြည့်လဲမြင်နေဆိုတော့ဥပဒေကူမှာကဲဒိဗ္ဗစကုဉာဏ်နဲ့အရှိခိုင်းလိုက်တယ်မှန်ပါအတုလနန္ဒာကြီးတရားထိုင်နေလို့မှန်ပါအတုလနန္ဒာကြီးတရားတိုင်ကိုတော့မှန်ပါအဲတရားမိနေပါဘူးသိခလေးကိုပြင်ပြီးသို့ပါမှန်ပါအတုလနန္ဒာကြီးဆရာတော်ဘုရားအရှင်ဘုရားဗြဟ္မာ20ကြည့်လိုက်တာမှန်ပါဗြဟ္မာ20ကြည့်လိုက်အရှိခိုင်းလိုက်ပါအရှိခိုင်းလိုက်မှန်ပါအရှင်ဘုရားနေရမယ့်ဘုံကိုကြည့်လိုက်တာမှန်ပါဘုရားအရှင်ဘုရားဗြဟ္မာယုတ်ကြီးကဘယ်လိုလဲမှန်ပါအေးချကြည့်တာအရှိခိုင်းမှန်ပါကဲအရှင်ဘုရားနတ်ပြည်ထောက်ထားကိုကြည့်လိုက်တာမှန်ပါဘုရားအရှင်ဘုရားနတ်ပြည်၆ဌာကိုကိလေသာရှိလို့ရှင်နတ်ပြည်၆ဌာအရှင်ဘုရားနတ်ခန္ဓာကြီးဟာနတ်ပဏ္ဏီဘောထိုင်နေတဲ့ဥစ္စာတစ်ဖက်ကိုနတ်သမီးတွေဘလောက်များတယ်လဲနတ်ကကြီးတွေကဘလောက်များတယ်သမီးတွေသားတွေဘလောက်များတယ်ရှင်းလိုက်စမ်းပါပါဘုရားဟောသူရှိတယ်ပါပါတွေ့တယ်ကဲအရှင်ဘုရားအတိတ်ကာလတုန်းကအရှင်ဘုရားဘုန်းကြီးဘုရားနဲ့ငရဲဘလောက်ကြခဲ့လဲဆိုရှင်းလိုက်စမ်းဆိုတော့အဲ့ကျတော့ငိုတယ်ပါပါဘုရားဘာလို့ငိုလဲအဲ့ရောရှောက်သွားပြီးအော်တယ်မှန်ပါဘာလို့ဥတုလနန္ဒအော်တယ်လဲလို့ဆိုတော့ဘုန်းကြီးဘုရားနဲ့ငရဲကြတာတွေ့ရောမှန်ပါဗျာအတိတ်ကြာမြင်ပါအတိတ်ပြန်မြင်မှန်ပါဗျာလို့ဒါလောကီပဲရှိသေးတယ်မှန်ပါဗျာလောဘုရားမဟုတ်ဘူးမှန်ပါနော်အဲ့သူ့မြင်တော့သူတွေ့တော့သူရှောက်တယ်မှန်ပါဗျာနော်မမြင်တဲ့ပုဂ္ဂိုလ်ဘယ်တော့မှမရှောက်ဘူးမှန်ပါဒါရီမြင်တော့တကကြီးခံရတယ်ကိုခံခဲ့ရတယ်ငရဲတွေမြင်တော့ရှောက်တာပေါ့မှန်ပါဗျာကိုခံရတယ်ငရဲမှမသိလို့ရှိလို့ရှင်ရှောက်ပါဦးမလားမရှောက်ပါဘူးဒါကြောင့်မလို့အတိတ်လည်းမြင်တယ်အနာဂတ်မြင်တယ်အနာဂတ်မြင်တယ်ဆိုတော့ကိုသွားရမယ်လမ်းကြောင်းမှန်ပါဗျာအတိတ်ကလည်းပဲငါသိရင်ဘယ်သွားမယ်ဆိုတာအနာဂတ်ကိုမြင်တယ်မှန်ပါအခုပြစ္ဆုတ်ပါပညာဖြစ်နေတော့ငါအခုနေပြစ္ဆုတ်ပါဘယ်လိုသိတယ်ဆိုတာအနာဂတ်ကြပြင်ငါဘယ်သွားမယ်ဆိုတာသိတယ်မှန်ပါဗျာအတိတ်ယုံတာပြစ္ဆုတ်ပါယုံတာအနာဂတ်ယုံတာကာလသုံးပါထိုးထွင်းပြီးတော့သိတယ်ညာမှန်ပါပါဗျာကာလသုံးပါထိုးထွင်းပြီးသိတယ်ညာဆိုတော့ဒါလောကီညာပဲရှိသေးတယ်မှန်ပါဗျာလောကုတ္တရာညာကကိလေသာအာသဝခန့်ချောက်သွားတာမှန်ပါလောကုတ္တရာညာကမှန်ပါဗျာပုပ်ပိနိဝသညာဒိဗ္ဗစကုညာအာသဝခယညာမှန်ပါအာသဝခယညာကလောကုတ္တရာညာမှန်ပါအဲပုပ်ပိနိဝသညာကလောကီညာဒိဗ္ဗစကုညာကလောကီညာဒါဒီလောကုတ္တရာညာမတင်တဲ့ဒီညာတွေကဒီမဲ့ဓမ္မတွေလည်းရမယ်ဒကာတွေလည်းရမယ်ရှင်းတဲ့ပုဂ္ဂိုလ်အကုန်ရမှန်ပါမရှင်းတဲ့ပုဂ္ဂိုလ်ဗလာမှန်ပါဗျာမရှင်းမှမရှင်းမင်းဗလာပေါ့ဗာသိမှာဗျာရှင်းလို့သမာဓိရှိတယ်ရမမရှင်းတဲ့ပုံကိုရမှာကြီးမရှင်းတဲ့ပုံကိုဘယ်တော့မှမရဘူးရှင်းတဲ့ပုံကိုဆိုလို့ရှိရင်ပုပ်ပိနိဝသညာနဲ့ရမယ်ဒိဗ္ဗစကုညာနဲ့ဘယ်ကြီးကြီးကြီးရမြင်နိုင်လဲမမရှင်းရင်တော့မမြင်နိုင်ဘူးပေါ့မမဆရာအဲ့ဒီကြတော့ဒကာကြီးကပုပ်ပိနိဝသညာဒိဗ္ဗစကုညာဆိုတဲ့ဥစ္စာကလောကီညာရှိပါသေးတယ်မမအရေးကြီးဆုံးအချက်ကဘာလဲလောကုတ္တရာညာရဖို့အရေးကြီးတယ်မမဆရာနော်မျက်စိပေါက်ကနေပြီးငါမီးသုံးပါးငါညှိမ့်သွားပြီမှန်ပါဗျာ။နားပေါက်ကမိသုံးပါးငိမ့်သွားပြီ။နှာခေါင်းပေါက်ကမိသုံးပါးငိမ့်သွားပြီ။မှန်ပါဗျာ။လျှာပေါက်ကမိသုံးပါးငိမ့်သွားပြီ။ကိုယ်ပေါက်ကမိသုံးပါးငိမ့်သွားပြီ။မနှောပေါက်ကမိသုံးပါးငိမ့်သွားပြီ။ငါတကား၆ပေါက်အာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တယ်။မိတွေငိမ့်အေးသွားပြီ။မှန်ပါဗျာ။ဒီလိုသိရပါလား။မှန်ပါ။ဒီလိုသိလို့ရှိရင်မိတွေအေးသွားပြီ။အေးသွားပါဘူး။မချမ်းသာဘူးလား။ချမ်းသာပါတယ်ခင်ဗျာ။အဲ့ဒီလိုမိအေးသွားပြီဆိုမိငိမ့်သွားပြီဆိုရင်ချမ်းသာပြီလေ။မှန်ပါဗျာ။မိမှမငိမ့်လို့ရှိရင်ချမ်းသာပါဦးလား။ချမ်းသာပါခင်ဗျာ။အဲ့ဒါကိုယ်စိတ်ကိုကိုယ်စိတ်ပေါ့နော်။အရိယဆိုတာမိအေးတာမင်းညင်းနေတာဘလို့ပါပြောပြောမတုံလှုပ်ဘူးမှန်ပါမတုံလှုပ်ဘူးလောကထာနဲ့ရင်ဆိုင်တွေ့လာလဲပဲအဲအရိယသူတော်ကောင်းများဟာလောကထာနဲ့ရင်ဆိုင်လာမတုံလှုပ်မှန်ပါဘုရားဘာကြီးပြောပြောသူဟုတ်ဟုတ်မသူမဟုတ်မဟုတ်ဘူးမှန်ပါဘုရားဘာပြောပြောဘာကြီးပြောလို့မှဘာမှမရဘူးမှန်ပါသူဟုတ်ဟုတ်မသူမဟုတ်မဟုတ်ဘူးမတုံလှုပ်ဘူးမှန်ပါဘာပြောပြောသူများယုံဖို့လှုပ်တာမဟုတ်ဘူးသူမယုံရင်သူသဘောမှန်ပါဘုရားညသူများယုံဖို့လှုပ်တာမဟုတ်ကိုဘာကိုလှုပ်တာမှန်ပါဗျာ။သူများယုံဖို့လို့ဖုံးကြည့်ခြင်း၊ဂုံကြည့်ခြင်းလို့လှုပ်တဲ့တရားမျိုးမဟုတ်ဘူး။မှန်ပါဗျာ။
အဲ့တော့သူဟုတ်ဟုတ်မသူမဟုတ်မဟုတ်ဘူးအရိယသူတော်ကောင်းကဒကာကြီးရဲ့ဘာလို့မှဒီမဲ့လောကထာနဲ့ရင်ဆိုင်လာလို့ရှိရင်မျက်စိနဲ့လောကထာရင်ဆိုင်မဲ့မတုံ့လောက်ဘူးနားနဲ့အသံနဲ့ရင်ဆိုင်လာမဲ့လောကထာနဲ့ရင်ဆိုင်မတုံ့လောက်ဘူးဘာပြောပြောလဲရှက်လာအောင်ပြောလည်းမရှက်ဘူးကြောက်လာအောင်ပြောလည်းမကြောက်ဘူးဘာမှမတုံ့လောက်ဘူးလောကထာနဲ့ရင်ဆိုင်လာနော်ဒကာ၆ပေါက်အာယုံကအာယုံဆောင်တဲ့အရိယသူတော်ကောင်းများဟာမြင်စေပြစ်ဆုံးပါကြားစေပြစ်ဆုံးပါနံစေပြစ်ဆုံးပါသာတဲ့ပြစ္ဆုတ်ပံ30ပြစ္ဆုတ်ပံ30ပြစ္ဆုတ်ပံလောကထာနဲ့ရင်ဆိုင်တွေ့လာတဲ့အချိန်ခါမှာဘယ်တော့မှမတုံ့လောက်ဘူးဘာကြောင့်မတုံ့လောက်လဲမိသုံးပါအေးနေမှန်ပါဗျာမြင်းကြီးနေမှန်ပါဗျာပုရုဇင်ကတော့တခါကြီးမိလောင်လာတာပဲမှန်ပါနော်ပုရုဇင်ကတော့မိလောင်လာတယ်သူမငိမ့်ပါမငိမ့်ပဲကိုမှန်ပါသူကလည်းမိထွက်သွားတာပဲမှန်ပါဟိုကအလောင်းဘောလာလည်းမိထွက်မိဖြစ်တာပဲမှန်ပါဗျာအဲ့တော့အရိယသူတော်ကောင်းများတခါတည်းမြင်းအေးပြီးတော့မတုံ့လောက်ဘူးမှန်ပါအရိယသူတော်ကောင်းများစိတ်စိတ်မမအရိယသူတော်ကောင်းများစိတ်စိတ်နေတယ်မမဦးလူစင်ကဘာတွေလျှောက်ရတဲ့တခါတည်းမစိတ်ဘူးသူကတော့မမ तू ကလည်းပြင်းနေတာပဲမမမျက်စိပေါက်ကလည်းတခါတည်းမိနေလောင်းနေတာပဲလောင်းနေပါနားပေါက်ကလည်းမိနေလောင်းနေတာလောင်းနေပါနှာခေါင်းပေါက်ကလည်းမိနေလောင်းနေလောင်းနေပါတယ်ခင်ဗျာမျက်စိပေါက်ကလည်းယာဂမိဒေါသမိမောဟမိမမနားပေါက်ကလည်းယာဂမိဒေါသမိမောဟမိလောင်းနေပါတယ်ခင်ဗျာနှာခေါင်းပေါက်ကလည်းယာဂမိဒေါသမိမောဟမိလောင်းနေပါတယ်ခင်ဗျာလျှာပေါက်ကလည်းယာဂဒေါသမောဟမိလောင်းနေပါကိုယ်ပေါက်ကလည်းယာဂဒေါသမောဟမိလောင်းနေပါတယ်ခင်ဗျာအကြောင်းအသူများလာပြောလိုက်ရင်မိလောင်တာလောင်းပါတယ်ခင်ဗျာကိုယ်လာတဲ့သူများကိုမိတော်သွားပြောလိုက်တာမမဒါကပုရုဇင်ဒါကပုရုဇင်ပုရုဇင်ဟာပါလိုက်တဲ့သူများမိတော်အောင်လည်းပြောတယ်မှန်ပါဗျာကိုယ်ကလာတဲ့မိကိုလည်းလက်သိခါတယ်မှန်ပါဗျာမခံဘူးလားခံပါတယ်ဗျာနော်မှန်ပါဒါကကြီးတော့တော်တော်ဟိုကလာတဲ့မိကိုလက်သိခါတယ်ဆိုတော့သိတယ်မိန်တော်မူပါဗျာဟမ်မိန်တော်မူပါဗျာသူများကနိုင်ငံကြီးနဲ့ပတ်သက်ပြီးလာပြောပြီးအမလီဘာပဲညာပဲဆိုအဲ့ဒါလက်သိခါရင်မှန်ပါဗျာလက်သိခါလိုက်ပါတယ်ဗျာလက်သိမခံဘူးလားခံပါတယ်ဗျာအဲ့ဒါမိအဲ့မတော်တဆလို့များနောက်ကနေပြီးတော့ဒီမှာ M9 လား M8 လားMI ပါဗျာ MI အမအမအိုင်နဲ့တွေ့ရင်ဆွဲသွားတာမိတော်ရောပါဗျာနော်မှန်ပါဘာကြောင့်မိတော်လဲဆိုတော့သူများအကြောက်သူများကနိုင်ငံကြီးလာပြောဟိုတက်တင်ခံတာဘူးမှန်ပါဗျာလက်နဲ့မခံနဲ့မကြားကျင်နဲ့တော့ဟိုမှာမြောက်တွေဘဇက်ပိတ်ထားတာမမြင်ဘူးလားနားတွေပိတ်ထားတာမှန်ပါဘုမဲဓမ္မယုံပါလေမှန်ပါဗျာမြောက်တွေဘဇက်နဲ့ပိတ်ထားတယ်ပိတ်ပါတယ်နားရောပိတ်ပါတယ်ဗျာမျက်စိရောပိတ်ပါတယ်ဗျာမမြင်ကျင်နဲ့မှန်ပါဗျာမကြားကျင်နဲ့မှန်ပါဗျာနော်မမြင်ကျင်နဲ့မကြားကျင်နဲ့မသိကျင်နဲ့ရှင်သုံးရင်ချက်မှန်ပါနော်အဲ့ဒါမကြားကျင်တဲ့ဟာကိုကိုကလိုက်ကြားနေတယ်ဆိုလို့ရှိရင်ဖြင့်အဲ့ဒါကိုသွားပြီမှန်ပါနော်အဲ့ဒါကြောင့်မို့တရားကျင့်တဲ့ပုဂ္ဂိုလ်ဟာရှင်သုံးရင်ချက်ပါလေမှန်ပါသူများဘာပြောပြောကိုကိုနဲ့မထိုင်ဘူးမှန်ပါမထိုင်ပါနော်မထိုင်ဘူးသူများကဘာပြောလဲဆိုမိလောင်သွားမယ်မှန်ပါအဲ့တော့မိလောင်မလာကဘာလဲတဲ့လက်သင်ခါလို့မိလောင်မိလက်သင်ခါလိုက်တာပါမိကိုဟိုကမိရလာကိုကမိလာတော့ကိုကလက်သင်ခါလိုက်ရောမှန်ပါအဲ့ကိုကလောင်ပါရောဗျာရောလောင်ပါရောလောင်သွားတာပဲအဲ့တော့တရားယောဂီဟာဘာလဲတဲ့အလောင်းမခံရဘူးမှန်ပါဗျာသူလောက်တာကုကံမှန်ပါဗျာကိုပြုတ်တာကုကံမှန်ပါဗျာအရိယသူတော်ကောင်းများကံကိုတခါတည်းယုံသွားတယ်မှန်ပါဗျာအရိယသူတော်ကောင်းများသူများအပြစ်ကိုဘယ်တော့မှမပြောဘူးမှန်ပါဗျာကိုရုစင်ကတော့သူများအပြစ်ကြီးလျှောက်ပြောတာပဲမှန်ပါဗျာဘယ်လိုလျှောက်ပြောလဲမကောင်းကြောင်းနေကြီးလျှောက်ပြောတာပဲအဲ့ဒါကိုရုစင်တို့ဤအနေချင်းမှန်ပါပါမီးလောင်အောင်ပြောတာသူများလည်းမီးလောင်အောင်လျှောက်ရှို့ပါလျှောက်ရှို့တာပဲမှန်ပါအာတခါလည်းရှောက်ရှို့တာပဲမိတော်အောင်ရှောက်ရှို့ပါပါမရှို့ဘူးလားရှို့ပါတယ်ခင်ဗျာနည်းနည်းလေးကိုမတက်လို့ရှိရင်ဦးဇင်းတို့ဟိုတုန်းကမတက်လို့ရှိရင်ရှို့တာပြောတာနော်အတိတ်ကအကြောင်းပြပြောတာပါပါနော်အတိတ်ကအကြောင်းနည်းနည်းလေးမတက်လို့ရှိရင်တခါလည်းရှို့ပြိုက်တာမရှိအကောင်းကဘာဖြစ်တယ်ညာဖြစ်တော့ပလိဖန်းရင်လည်းဖောင်းလို့ဝင်တာပဲပါပါရှို့လို့ရှို့လို့ရတာပါပါတခါတည်းကိုရှို့လို့ရတာဟိုမှာမိတော်တာပဲတော်တော့ပါဟိုမှာမိတော်တော့ကိုယ်လည်းပြန်တော်ဦးမယ်တော့ကြပါပါခင်ဗျာကိုကရှို့လိုက်တာကိုကိုကရှို့လိုက်တော့ဟိုမိတော်သွားတယ်ကိုမိတော်တော့အဲ့ဒီမိကကိုပြန်တော့ကိုပြန်အောင်ပါပါကိုပြန်လာဦးမယ်ပြန်ကူးပါတယ်ပြန်ကူးလာဦးမယ်အဲ့ဒီတော့အရိယသူတော်ကောင်းများကအဲ့ဒီမိကိုအေးနေတော့ဒီမှာဘလူဘာပြောပြောတခါတည်းတခါ၆ပေါက်အာယုံကအာယုံဆောင်နဲ့တိုက်ခိုက်တိုက်ခိုက်တိုက်ခိုက်တိုက်မိတွေအေးနေမှန်ပါမြင်တဲ့အပေါ်မှာမိ၃ပါးအေးသွားမှန်ပါငိမ့်သွားငိမ့်သွားပါဗျာကြားလိုက်တဲ့အသံပေါ်မှာမိငိမ့်သွားပါဗျာနားလိုက်တဲ့အနားပေါ်ငိမ့်သွားပါဗျာကြားလိုက်တဲ့ရလာပေါ်မိငိမ့်သွားပါထိလိုက်တဲ့အတွေ့ပေါ်မိငိမ့်သွားပါသိလိုက်တဲ့ဓမ္မပေါ်မိငိမ့်သွားပါအဲ့ဒါမိသုံးပါငိမ့်အေးသွားတယ်မှန်ပါဗျာအဲ့ဒီမိသုံးပါငိမ့်အေးတာကလည်းဘာလဲတဲ့ငိမ့်အေးအောင်ဟာတတိနဲ့နေမှာမှန်ပါပါဗျာတတိနဲ့နေကဘယ်လိုအသိလဲမြင်လို့ပြက်ကြားလို့ပြက်ဒီလိုအသိနဲ့နေလို့မဟုတ်သေးဘူးမှန်ပါတတိပဋ္ဌာန်တရား၄ပါးရှိတယ်မှန်ပါကာယတတိဝေဒနာတတိစိတ်ဓာတ်တတိဓမ္မတတိမှန်ပါဗျာကာယတတိနဲ့ရှင်းတာရှိတယ်ဝေဒနာတတိနဲ့ရှင်းတာရှိတယ်စိတ်ဓာတ်တတိနဲ့ရှင်းတာရှိတယ်ဓမ္မတတိနဲ့ရှင်းတာရှိတယ်မှန်ပါဗျာဗျာ
ဒါကအောက်အောက်တန္တရာတွေရှင်းတာနော်မှန်ပါဗျာဓမ္မနဲ့ရှင်းတာကြည့်မှန်ပါစိတ်နဲ့ရှင်းတာကြည့်မှန်ပါဝေဒနာနဲ့ရှင်းတာကြည့်မှန်ပါကာယနဲ့ရှင်းတာကြည့်မှန်ပါလေစာမှန်ပါနော်အောက်တန္တရာမှာကာယသတိနဲ့လည်းရှင်းတယ်ဝေဒနာသတိနဲ့လည်းရှင်းတယ်စိတ်ဓာတ်သတိနဲ့လည်းရှင်းတယ်ဓမ္မသတိနဲ့ရှင်းတယ်မှန်ပါဗျာအဲရှင်းဖို့ရှင်းနေလေးဟာကာယသတိဝေဒနာသတိစိတ်ဓာတ်သတိဓမ္မသတိမိသုံးပါအောက်တန္တရာမိအေးဖို့မှန်ပါဗျာ။ခလေသံဃာမိအေးဘုံ။မှန်ပါဗျာ။အထက်သံဃာမိအေးဘုံ။မှန်ပါဗျာ။မိသုံးပါအေးရပါဘူး။မှန်ပါ။မိသုံးပါဟာဘာလဲတဲ့လူကြီးရဲ့၊နတ်ကြီးရဲ့၊ဓမ္မကြီး။မှန်ပါ။အဲ့ဒါမိသုံးပါပဲ။မှန်ပါ။မိလောင်နေတာပဲ။မှန်ပါ။မလောင်ဘူးလား။လောင်ပါတယ်ဗျာ။ဓမ္မကြီးရောက်ပြန်တော့လည်းကြီးနေတာပဲ။မှန်ပါဗျာ။လောင်ပါသေးတယ်။လောင်တာပဲ၊ຢာကကြီးနေတာ။မှန်ပါဗျာ။နတ်ကြီးကြတော့ကာမကြီးနေတာ။မှန်ပါဗျာ။လူကြီးကြတော့လည်းကာမကြီးနေတာ။မှန်ပါဗျာ။လူကြည်ကြတော့ကာမကိလေသာအကျဉ်းစားမှန်ပါဗျာနတ်ကြည်ကြတော့ဒုက္ခဝေဒနာကာမကိလေသာအနုစားမှန်ပါဗျာယမပြည်ကြတော့တကားလေဥပ္ပခာဝေဒနာဆိုတဲ့ဥစ္စာကိလေသာအနုနုအမတန်နုညသိမ်မွေးတဲ့ကိလေသာမှန်ပါဗျာအဲ့ဒီကိလေသာတွေကမီးနေမယ်တကားကြီးမီးနေကြီးပါဗျာအဲ့ဒီမီးတွေညှိအေးဖို့အရေးကြီးမှန်ပါဗျာအဲ့ဒီမီးမီးတွေညှိအေးဖို့အရေးကြီးတဲ့ဆိုပုဂ္ဂိုလ်ကဘာလဲတဲ့အရေးကြီးဆုံးအချက်ကဆရာပဲမှန်ပါဆရာအရေးကြီးပါဆရာပဲဆရာပဲနမောတတ္တဆရာနဲ့တွေ့လို့ရှိရင်ကိုချိုးနေမယ်မှန်ပါဗျာအဲ့တော့ဆရာအရေးကြီးပါတယ်လို့အခုနောက်ပိတ်ဆုံးသာသနာမှာကာလဝိမု ക്തി ယူရခဲ့အနတ္တသာသနာတပတ်ပြန်လှည့်လာတဲ့အချိန်ခါမှာကျင်းညာအထုပ်မဲ့ပုဂ္ဂိုလ်မှန်ပါကဆရာကောင်းအရေးကြီးမှန်ပါအပြောဆရာနဲ့မရပါဘူးအပြောဆရာနဲ့သဘောဆရာနဲ့နှစ်ခုဆရာမှန်ပါဗျာအပြောသမားကတော့သဘောမသိသဘောမသိပါဘူးသဘောသမားကအပြောမသိမှန်ပါဗျာနှစ်ခုလားနော်အပြောသမားကသဘောကိုမသိဘူးမသိပါဘူးသဘောသမားကအပြောတရားကိုမသိဘူးအပြောတရားကသဘောတရားမသိသဘောတရားကအပြောတရားကိုမသိမှန်ပါဗျာအဲ့ဒါတော့ဇဂါကြီးရဲ့ဥပဒေကသာမတ္တလို့လို့တဲ့အထင်တော့မသိနဲ့မှန်ပါမသိပါဘူးဟောကစာရွတ်လိုက်ဒီကသိမှန်ပါဗျာနော်ဟောကစာရွတ်ဒီကသိနေမှန်ပါဟောကစာရွတ်လိုက်ကြတဲ့ဒီကအထိပ္ပယ်သဘာဝကိုသဘောတွေအကုန်လုံးဒီကနေပြီးတော့တလုံးပြောလိုက်ကြတဲ့ဟောတလားမြင်တယ်မှန်ပါဗျာသဘောပိုင်ပါသဘောကိုမှန်ပါအဲ့တော့ဟောကတော့မပြောမရအပြောမရမှန်ပါဘောကအကုန်သိတယ်မှန်ပါအဲ့ဒါကြောင့်မလို့ဒကာဒကမတွေလည်းပဲပရိယမကျွန့်ချည်တဲ့ဒကမအကြီးတွေအဲစာတွေလည်းမသိနိုင်တော့ဘူးမှန်ပါအသိမဲ့ဆိုရင်လည်းပိုကောင်းတယ်မှန်ပါအချိန်မရလို့ပြောတာမှန်ပါအချိန်မရပါအချိန်မရဘူးဆိုတဲ့ပြညာဗကားကိုပြောလိုက်တာမှန်ပါဗျာအချိန်မရဘူးပြုမှန်ပါဗျာအချိန်မရဘူးပြုမှန်ပါဗျာအချိန်မရတော့ဘူးပြုပုံပေါ့မှန်ပါသုံးဖြစ်ပါဗျာပုံပေါ့ပုံပေါ့မှန်ပါဗျာအဲ့ဒါသိဖို့မှန်ပါအချိန်လေးနဲ့ပါဗျာနော်အချိန်မရတော့ဘူးပြုမှန်ပါဗျာဘာကြောင့်အချိန်မရလဲတဲ့မှန်ပါညာမီမှန်ပါဗျာအချိန်မရဘူးဒါညာမာတယ်ဗျာကျင့်ဖို့ပြောတာမှန်ပါဗျာကျင့်ဖို့ပြောတာမှန်ပါကျင့်မမကျင်းရတော့မမသမာဓိထူထောင်ရတော့မမပါဘုရားနော်မမပါဘုရားသမာဓိထူထောင်ရတော့မိသုံးပါဝိုင်းနေမမပါဘုရားယာဂမိဒေါသမိမောဟမိတွေဝိုင်းရောမမပါဘုရားလောင်တော့မမပါဘုရားအဲ့ဒီမိတွေကိုသတိပဋ္ဌာန်တရားလေးပါးနဲ့ရှင်းပြမမပါဘုရားမရှင်းနိုင်ဘူးလားရှင်းနိုင်ပါလေဘုရားရှင်းရလိမ့်မမပါမရှင်းတဲ့ပုဂ္ဂိုလ်ဟိုလိုလိုဒီလိုလိုနေတဲ့ပုဂ္ဂိုလ်မိတဲ့တွေ့လေမမမိတော်တော့ကာဝေရပါဗျာကျိုးတင်ကာကွယ်ပြီးတော့ဒီမိတွေညှိအေးဖို့အရေးကြီးတယ်မမပါဗျာနော်အဲ့ဒါကြောင့်မလို့မိညှိအေးဖို့ကလည်းလုံမရမှာမမနော်အဲ့တော့မိညှိအေးဖို့တရားတောင်းတဲ့ပုဂ္ဂိုလ်ကမိညှိအေးဖို့တောင်းလို့မိပဲဟောတာမမပါဗျာနော် तू ကတောင်းတာကဒါကိုတောင်းတာဟုတ်မမဒါပဲဟောတာတောင်းတာဟောတာတောင်းတာဟောတာ तू ကတောင်းတာကဒါတောင်းတယ်မိအေးဖို့တောင်းတယ်ဥပဒေကမိတွေနတ်ပြေသွားဖို့ဟောတယ်ဇမား20သွားဖို့ဟောတယ်မိလောင်တဲ့တရားတွေဟောလို့ရှိရင်ကောင်းပါဦးမလားမကောင်းပါဗျာနတ်ပြေတို့ဇမားပြေတို့အခုလာရောက်တဲ့ဒကာဒကမတွေဒီမှာအခါကအခေါက်ခေါက်ကိုမရည်နိုင်ဘူးမမဇမား20နဲ့ရောက်ခဲ့တာဖွေးတွေဝက်တွေနွားတွေညီကြီးတွေကတီးတွေညီတွေကငါးတွေဇမား20အကုန်ရောက်မမရောက်ဘူးပါဗျာရောက်ဘူးတဲ့မမလေဗျာနော်မမအခုတည်းကြီးပဲလာပြီးတော့ဇမား20တို့နတ်ပြေတို့လူချင်းလေးကမိတွေမမမိတွေပါမိတွေမိတွေမမအဲခွေးတွေဝက်တွေနွားတွေကြက်တွေရေတွေကငါးတွေတလိမ့်ဆန်တွေအာကာသကောင်းတွေပြန်သွားလဲနှက်တွေဒါတွေကနတ်ပြေတို့ဗြမပြေတို့အခါကအခေါက်ခေါက်မရည်နိုင်တော့ဘူးမှန်ပါဗျာစုံစီဆန်စီမျောပါနေတဲ့သင်္ခါရဒုက္ခကြီးမှန်ပါဗျာဒါတွေရခဲ့မှန်ပါအခုတည်းဒီတွေဒါတွေပဲပြန်ပြီးတော့သမြုပ်ပြန်ပြီးဒါတွေမတင့်မကြံမအားထုတ်ပြတဲ့သာသနာကြီးနဲ့ကြုံကြိုက်ပါနေသားနဲ့မတင့်မကြံမအားထုတ်လို့ချင်းသစ္စာလေးပါရပါမလားမရနိုင်ပါဗျာဒိဋ္ဌိကိလေသာတွေသိပါမလားမသိနိုင်ပါဗျာ
ရာဂမိတွေသေးပါမလားမသေးနိုင်ပါဗျာဒေါသမိတွေသေးပါမလားမသေးနိုင်ပါဗျာအဲ့ဒီမိတွေသေးလို့ရှိရင်နေပါရမှန်ပါဗျာဒီမိတွေမှမသေးလို့ရှိရင်နေပါဘယ်တော့မှမရမှန်ပါဗျာကဲဒါမြင့်မိသေးဖို့ဟာကိုအရေးကြီးတယ်တခါကြီးသတိပဋ္ဌာန်နဲ့ရှင်းဖို့အရေးကြီးတယ်မှန်ပါဗျာกายสติเนี่ยရှင်းမို့မှန်ပါဝေဒနာสติเนี่ยရှင်းမို့မှန်ပါစိတ်ဓာတ်สติเนี่ยရှင်းမို့မှန်ပါဘုရားဓမ္မာสติเนี่ยရှင်းမို့မှန်ပါဘုရားရှင်းဖို့ရှင်းနေလေလေသိမှာမှန်ပါအရှင်ဘုရားအဲ့တော့တပည့်တော်တို့မိ၃ပါးညင်အေးဖို့ဟာကိုဘယ်လိုရှင်းမလဲဘုရားမှန်ပါနော်မိ၃ပါးကိုမှန်ပါမိရိယလောဘကေဒေါသရေမောဟရေမှန်ပါနော်မိ၃ပါးညင်အေးသွားမှာမှန်ပါအဲ့တော့အောက်တန္တရာရဲ့ခလေတန္တရာရဲ့အထက်တန္တရာရဲ့မှန်ပါတန္တရာ၃ွယ်ရှိမှန်ပါတန္တရာ၃ွယ်ရှိတယ်မိကြီးပဲမှန်ပါဗျာဒါမြင့်အောက်တန္တရာမိအေးသွားတယ်မှန်ပါဗျာအောက်တန္တရာကိုသတိပဋ္ဌာန်တရား၄ပါးနဲ့ရှင်းဖို့မှန်ပါဗျာအောက်တန္တရာဘယ်လိုသတိပဋ္ဌာန်တရား၄ပါးနဲ့ရှင်းဖို့လဲတဲ့အောက်ဟာနောက်ကြတော့မှအထက်ကြပြီဆိုလို့ရှိရင်သတိပဋ္ဌာန်တရားတော့သတိပဋ္ဌာန်တရား၄ပါးပဲမှန်ပါအောက်တန္တရာကကာယဝေဒနာစိတ်ဓာတ်ဓမ္မသတိပဋ္ဌာန်တရား၄ပါးနဲ့ရှင်းနေတာရှင်းမှန်ပါနော်กายตริปทานเตียเนี่ยชินเนี่ยปกโกชีดาเวทนาตริเนี่ยชินเนี่ยปกโกชีดาสิทธาตริเนี่ยชินเนี่ยปกโกชีดาธรรมาตริเนี่ยชินเนี่ยปกโกชีดาริปทานเตียนี่ป่ะครับๆดาริอ่ะอ้าวตันตราโกชินเนี่ยนี่ครับๆอัตถะตันตราจ่าတော့ทุกขเวทนาโกชินနိုင်เนี่ยนี้ชี้ญาณเลยมั้ยครับๆทุกขเวทนาကိုဒုက္ခဝေဒနာဖြစ်သွားမှာမှန်ပါဗျာအဲ့ဒါကြတော့ဝေဒနာတိအထက်သံသရာကြတော့ทุกขဝေဒနာကိုဒုက္ခဝေဒနာနဲ့ရှင်းရလိမ့်မယ်မှန်ပါဗျာဝေဒနာတိမှန်ပါဗျာနော်အထက်သံသရာကြတော့စိတ်ဓာတ်တိကိုမှန်ပါစိတ်ဓာတ်တိကြတော့ဘာနဲ့ရှင်းတယ်လဲတဲ့ဓမ္မာတိနဲ့ရှင်းရမှန်ပါဗျာစိတ်ကိုဓမ္မာတိနဲ့မှန်ပါအဲ့တော့ကာယတိဝေဒနာတိစိတ်တိဓမ္မာတိသတိပဋ္ဌာန်တရား၄ပါးရှိတယ်မှန်ပါနော်သတိပဋ္ဌာန်တရား၄ပါးရှိတော့မြင်စေလောဘဒေါသမောဟဆိုတဲ့အောက်တန္တရာမိ၃ပါးလောင်းတယ်မှန်ပါဗျာဘယ်မိလဲတဲ့မြင်လိုက်တဲ့အကျိုးတရားရုပ်ပေါ်မှာတခါကြီးရဲ့မိ၃ပါးလောဘဒေါသမောဟအကျိုးတရားပေါ်ကဖြစ်နေတာမှန်ပါဘယ်လိုအကျိုးတရားပေါ်ကလဲတဲ့ယူပက္ခန္ဓာအကျိုးတရားဝေဒနာအကျိုးတရားသိတယ်ပင်ညာအကျိုးတရားသင်္ခါရအကျိုးတရားဝิญဉ္ဇဉ်အကျိုးတရားခန္ဓာ၅ပါးအကျိုးတရားကြီးပုံလားမှန်ပါပါဗျာအတိတ်ကာလတုန်းကဒါနသီလသမထအကျိုးတရားကြောင့်မလို့အကျိုးတရားခန္ဓာ၅ပါးဒုက္ခသစ္စာအကျိုးတရားကြီးလာရမှန်ပါဗျာယူပက်ခန္ဓာလည်းဒုက္ခသစ္စာအကျိုးတရားဝေဒနာလည်းဒုက္ခသစ္စာအကျိုးတရားမှန်ပါဗျာပင်ညာလည်းဒုက္ခသစ္စာအကျိုးတရားမှန်ပါသင်္ခါရလည်းဒုက္ခသစ္စာအကျိုးတရားမနောဝิญဉ္ဇဉ်လည်းဒုက္ခသစ္စာအကျိုးတရားအဲ့ဒီခန္ဓာ၅ပါးအကျိုးတရားကြီးရနေတယ်မဟုတ်လားမှန်ပါအဲ့ဒီခန္ဓာ၅ပါးအကျိုးတရားကြီးရနေတဲ့ဥစ္စာကိုဘာနဲ့ရှင်းမလဲကာယသတိနဲ့ရှင်းမှန်ပါဘုရားကာယသတိနဲ့ရှင်းမှန်ပါဒါကြောင့်လို့ပုဂ္ဂိုလ်ဇလိုက်အရိုက်လိုက်အကျဲဘုရားရှင်ကိုယ်တော်မြတ်ကြီးကတော့အတုဏအတုမကြီးတပ်ပြိမိတာရွှေညံတော်ရမှန်ပါပါဘုရားရွှေညံတော်ရတာအကျဲချဲ့ဟောသွားတာရှင်းမှန်ပါဘုရားအတော်လေးကိုပုတ်ကိုအလိုက်ဇလိုက်အလိုက်ယောဂီအလိုက်ကိုကြည့်ပြီးတော့ဘုရားဟူတကကြီးအတုလာအတုမရှိသဗ္ဗညုတရွှေညံတော်ရတယ်ဘုရားအကျဉ်းလေးချုပ်ဟောထားတာရှိမှန်ပါဘုရားအကျယ်ကြီးချက်ဟောမှသဘောပေါက်တာရှိမှန်ပါဘုရားခုနီးခုလာကလေးဟောလိုက်တာနဲ့သဘောပေါက်တာရှိမှန်ပါဘုရားအကျဉ်းလေးကိုတစ်လုံးနှလုံးလေးနဲ့အကျဉ်းချုပ်ပြီးတော့သဘောပေါက်အောင်ဟောလိုက်တာရှိမှန်ပါဘုရားပြောလို့မပြမှန်ပါပြောလို့မပြပြောလို့မပြမှန်ပါမျက်စိပေါက်ကအကျယ်ချက်ဟောသွားတယ်မှန်ပါနားပေါက်ကအကျယ်ချက်ဟောသွားတယ်နှာခေါင်းပေါက်ကအကျယ်ချက်ဟောသွားတယ်လျှာပေါက်ကအကျယ်ချက်ဟောသွားတယ်ကိုယ်ပေါက်ကအကျယ်ချက်ဟောသွားတယ်မနှောပေါက်ကအကျယ်ချက်ဟောတာအကျယ်ချက်ဟောသွားလို့သဘောပေါက်တဲ့ပုံကိုရှိတယ်မှန်ပါအကျဉ်းလေးချုပ်ပြီးတော့နှလုံးသုံးလုံးလေးနဲ့ဟောလိုက်တာနဲ့အကျဉ်းလေးချုပ်ပြီးတော့ဟောလိုက်လို့သဘောပေါက်သွားတာရှိတယ်မှန်ပါသစ္စာကိုမှန်ပါဗျာအဲ့တော့အခုလည်းပဲဓမ္မအကြီးကြီးအကျဉ်းချုပ်ပြီးတော့သမာဓိတွေကလည်းကောင်းနေမှာမှန်ပါနော်အကျဉ်းလေးချုပ်ပြီးတော့သမာဓိရှိရင်ထိုးထွင်းသိတယ်မှန်ပါဗျာနော်အကျဉ်းချုပ်ပြီးတော့အကျဉ်းလေးဟောလိုက်ပြီဆိုရင်မိစ္ဆာနဲ့သမာမှန်ပါဗျာမိစ္ဆာနဲ့သမာမှန်ပါနော်ပညာနဲ့ ਪਰ မတ်ပဲမှန်ပါဘုရားကပညာ ਪਰ မတ်မိစ္ဆာဒိဋ္ဌိသမာဓိဒိဋ္ဌိမှန်ပါဘုရားနှလုံးမှန်ပါဒါအကျဉ်းချုပ်သွားတယ်မှန်ပါဘုရားကနေပြီးတော့တခါတဟောသွားတာအဝိဇ္ဇာတဏှာဥပါဒံဘဝအကျင့်ချဲ့သွားတယ်ပရိစ္ဆာသမုပ္ပါလဲသွားတာပြောအကျင့်ချဲ့ဟောသွားတယ်မှန်ပါနောက်ကြတော့အတိုးချုပ်ပြီးတော့အကျဉ်းလေးချုပ်လိုက်တယ်မိစ္ဆာဒိဋ္ဌိသမာဓိဒိဋ္ဌိမှန်ပါဒါကဘုရားစကားမှန်ပါမိစ္ဆာဒိဋ္ဌိသမာဓိဒိဋ္ဌိမြင်လိုက်တဲ့အပေါ်မှာမိစ္ဆာဒိဋ္ဌိဖြစ်ဖို့သမာဓိဖြစ်ဖို့ဒါအကျင့်ချုပ်မှန်ပါဗျာအကျဲချက်သွားတာကတော့အဝိဇ္ဇာတဏှဥပါဒံဘဝတော့အကျဲချက်သွားမှန်ပါဗျာပရိစ္ဆေသမုပ္ပါလည်းအကျဲချက်ဟောမှာမှန်ပါအကျဲချက်လို့နားလေတဲ့ပုဂ္ဂိုလ်ရှိတယ်အကျင့်ချုပ်ပြီးတော့နားလေတဲ့ပုဂ္ဂိုလ်ရှိတယ်မှန်ပါခုနှစ်ခုလအလေအလဟောသွားလို့နားလေတဲ့ပုဂ္ဂိုလ်ရှိတယ်မှန်ပါဘုရားကတော့အတုလန်အတုမရှိသဗ္ဗညုတရွှေညံတော်ရတဲ့ဘုရားဆိုတော့ပုဂ္ဂိုလ်မှာစိတ်ဝိသိမှန်ပါသူကဘုရားညာဟုတ်မှန်ပါနော်
အခုပုံပေါ်တွေကတော့ဒီလိုမသိပါဘူးမှန်ပါမသိကြပါမသိပါဘူးမှန်ပါဘယ်လိုသိကြလဲပြစ္ဆုတ်ပါကြည့်ရမှန်ပါပြစ္ဆုတ်ပါသဘောပေါက်နိုင်ပြလားသမာဓိဒုတိယကြီးကောင်းမလားမှန်ပါသမာဓိဒုတိယကြီးကောင်းပြီငါပြောလိုက်တဲ့သဘောကိုပေါက်နိုင်ပြလားမှန်ပါအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးကပြစ္ဆဝတ်ရှင်ကြီးတရားဟောတယ်လို့ပေါ့မှန်ပါဟောလိုက်တဲ့ဥစ္စာဓမ္မစက်ကြာတရားတော်မြတ်ကြီးအဲဟောတယ်မဟုတ်လားဟောပါတယ်ဗျာတကုံဥဒ္ဒပါရီမှန်ပါညာနာဥဒ္ဒပါရီပညာဥဒ္ဒပါရီဝိဇ္ဇာဥဒ္ဒပါရီအလောကောဥဒ္ဒပါရီမှန်ပါဗျာအဝိဇ္ဇာညာရတယ်ဆိုတော့တဘောကလုံးကဝိဇ္ဇာမှန်ပါဗျာပညာဖြစ်ပြီဆိုတဘောကလုံးပညာမှန်ပါဗျာသက်ကုံပွင့်လာပြီဆိုအကုန်လုံးတခါတဲ့သဘောတွေမြင်လာတာမှန်ပါဗျာနော်မှန်ပါသက်ကုံဥဒ္ဒပါရီကိုမှန်ပါဓမ္မသက်ကုံပွင့်သွားပွင့်သွားပါဝါရ6ပေါက်က6တကားကနေပြီးတော့တခါတဲ့ကိုအကုန်လုံးပွင့်ပွင့်သွားမှန်ပါဗျာတလုံးဝိဇ္ဇာညာရပြီဆိုမျက်စိကဝိဇ္ဇာညာရပြီဆိုနာဝိဇ္ဇာနှာခေါင်းဝိဇ္ဇာပါးစပ်ဝိဇ္ဇာကိုယ်ဝိဇ္ဇာမနောဝိဇ္ဇာဝိဇ္ဇာတွေဖြစ်ကုန်မှန်ပါနော်ဝိဇ္ဇာဖြစ်ကုန်ပါမျက်စိပေါက်ကပညာမြင်သွားပြီဆိုမျက်စိကပညာဖြစ်နာဘက်ပညာနှာခေါင်းပညာပါးစပ်ပညာကိုယ်ပညာမနောပညာအကုန်ပညာကြီးပညာဖြစ်ဒါကြောင့်မလို့သက်ကုံဥဒ္ဒပါရီညာနာဥဒ္ဒပါရီမျက်စိပေါက်ကညာမြင်သွားပြီဆိုနားကလည်းညာမြင်သွားတာနှာခေါင်းကလည်းညာမြင်သွားတာပါဗျာသက်ကုံဥဒ္ဒပါရီညာနာဥဒ္ဒပါရီပညာဥဒ္ဒပါရီဝိဇ္ဇာဥဒ္ဒပါရီအလောကောဥဒ္ဒပါရီတလောကလုံးထိုးထွင်းအကုန်သိတော့တာပါပါဗျာဘုရားထားပြတဲ့ဟာအလကားပုံကိုသိမှန်တယ်နော်အဲ့တော့အရေးကြီးဆုံးအချက်ကဓမ္မသက်ကုံကြီးပွင့်ပြီးသမာဓိတည်ကြည်ဖို့အရေးကြီးမှန်ပါဗျာသမာဓိတည်ကြည်တော့သုံးလုံးဆရာတော်ဘုရားကြီးပြောလို့ပေါ့ဒီတဲ့သမာဓိအလင်းရောင်တကြီးကထွန်ပြတယ်လေ။မှန်ပါ။သမာဓိအလင်းရောင်တကြီးကထွန်ပြလိုက်တော့ဒီတဲ့ယုံနာနေပေါ်လာတယ်။မှန်ပါဗျာ။ယုံနာနေဖြစ်လာတယ်ပေါ်လာတယ်။သမာဓိအလင်းရောင်တကြီးကထွန်ပြတယ်။မှန်ပါ။သမာဓိအလင်းရောင်တကြီးထွန်ပြလိုက်တော့တခါတဲ့ယုံနာသင်္ခါရသဘောတရားတွေအကုန်မြင်လာ။မှန်ပါဗျာ။အဲ့ဒီတော့မှပညာကဝေဘာတိကဖြစ်။မှန်ပါ။ပညာဖြစ်လာ။မှန်ပါ။အော်သင်္ခါရဒုက္ခပဲအကျိုးတရားပဲ။မှန်ပါ။ဒီအကျိုးတရားပေါ်မှာအကြောင်းတွေပေါ်လာပါလား။မှန်ပါ။ဟဲ့။ရင်းလာတယ်ရင်းလာပါတယ်ပညာကြီးဖြစ်လာမှန်ပါဗျာပညာကြီးလည်းဖြစ်လာရောမက်ကနေပြီးတတိကျဆုံးဖြတ်တာမှန်ပါဗျာဒါကြောင့်မလို့ပမာတိအလင်းရောင်တာထုံးပြမယ်ပညာကဝေဘာတိကဖြစ်မှန်ပါမက်ကတတိကျဆုံးဖြတ်မှန်ပါအဲ့ဒီလိုသမာဓိမှမရှိဘဲနဲ့ပညာလေးလုံနေလို့ရတော့မရဘူးမရပါနော်ဒါကြောင့်မလို့ပြစ္ဆဝဲစီဘုရားရှင်ကိုတော်မြတ်ကြီးသမာဓိဒုတိယကြီးတွေကောင်းတယ်မဟုတ်လားဒါဒုတိယကြီးကောင်းပြီတဲ့ဒီမှာဟောလိုက်တဲ့ဥစ္စာကိုင်းတင်ညတပါးသာသဘောပေါက်သွားမှန်ပါဘုရားကပဲလို့ပြောတယ်အေးတဲ့ငါအခုဟောတဲ့တရားဟာတဲ့ကိုင်းတင်ညသဘောပေါက်သွားမှန်ပါငါဟောတဲ့တရားနားလည်သွားမှန်ပါငါဟောတဲ့တရားလည်းသိသွားမှန်ပါသဘောပေါက်သွားပြီတဲ့ဒီပြင်၄ပါးကမသိဘူးမှန်ပါမရလေမှန်ပါအဲ့ဒါတပါးပဲရမမဒါကြောင့်မလို့ကိုင်းတင်ညတပါးဟာဖြင့်ပထမယဟန်တဲ့မမဗျာတန်ခါဖြစ်သွားပြီမမဗျာအဲ့လိုပြောတာမမအဲ့တော့အခုဒကာကြီးတွေဒကာမကြီးတွေလည်းပဲအိုးဒီအိမ်တွေတချို့ကပြောလို့ပြောတာရှိတယ်မမဘယ်လိုပြောလာပြောလာရှိတယ်သူမှအိုးနဲ့အိမ်နဲ့နေဖခင်ကဟောထားတာကဒကာမမပြစ်နဲ့လို့ပြစ်ပါသားလေးတွေပြစ်ပါပစ္စည်းတွေပြစ်ပါမမနော်ခင်မွန်တွေတွေပြစ်ပါခင်မွန်တွေယောက်ျားတွေပြစ်ပါနော်စိတ်လေးရွှေတွေပြစ်ပါအိမ်တွေလည်းပြစ်ပါတော်တဲ့သွားပြီးတော့ကျင့်နေပါတယောက်သေးလို့ဘုရားဒီလိုမစိုးပါမစိုးပါဘူးမမဒါအဓိကမဟုတ်ပါဘူးဒါအဓိကမဟုတ်ပါမမဘာကြောင့်ဘယ်ဟာအဓိကလဲခန္ဓာတွေကအမြင်မှအတိမှအယူမှအစွဲမှတွေကိုပြတ်အောင်ဖြတ်နိုင်မှုအရေးကြီးတယ်မမဒါအဓိကပါဒါအဓိကမမနော်အဲ့တော့အမြင်မှအတိမှအယူမှန်ရသွားပြီဆိုလို့ရှိရင်ဒကမာကြီးတွေကလည်းပဲနေနဲ့သားနဲ့ပစ္စည်းနဲ့စိတ်နဲ့ရွှေနဲ့နေမိတဲ့အဲ့ဒီပုံကဘုရားကဘယ်လိုပြောလဲအမြင်မှန်အသိမှန်အယူမှန်ရသွားပြီတဲ့မှန်ပါငါသမီးတဲ့မှန်ပါအဲ့ဒီဟာကိုလင်းနဲ့သားနဲ့စိတ်နဲ့ရွှေနဲ့နေပြီတဲ့အဲ့ဒီပုဂ္ဂိုလ်ဟာလူဝက်ကြောင်ဝက်နေပြီတဲ့သံဃာမှန်ပါစိတ်ပြောတာပါဒါကြီးဝက်ထားလို့မှန်ပါဒါကြီးဝိထားလို့မမမမဗျာဒါကြီးဝိထားလို့မိမမြင်နေရင်ဟုတ်မလားမဟုတ်ပါဗျာယောက်ျားမြင်နေဟုတ်မလားမဟုတ်ပါဖေးမြင်ဟုတ်မလားမဟုတ်ပါစိတ်ကိုယ်ကမိမစိတ်မမဗျာမြင်လိုက်ရင်ယောက်ျားစိတ်မမမြင်လိုက်ရင်ခွေးမြင်ခွေးစိတ်မမလွားမြင်လွားစိတ်မမပြက်မြင်ပြက်စိတ်မမတဲ့တယ်ဝိပဿနာဆိုတော့ညာမဟောနိုင်ညာလို့မရပါညာမဟောတယ်တဲ့တယ်ကြီးမမယထာလန်းကတော့တဲ့တယ်ကြီးသွားမယ်ဘဲတက်နေရင်တော့စိတ်ပါတယ်မှန်ပါဗျာနွားတက်လာရင်တော့ယထာမဖယ်ဘူးမဖယ်ပါကိုလန့်ကူတက်နေတာပါတကယ်မှန်ပါဗျာဖယ်လို့မရဘူးမရဘူးအဲ့ဒီတော့
ဒီလိုမြင်နေလို့ရှိလို့ရှင်ရုပ်နဲ့နံကဘာဝလက္ခဏာကိုသိတာမဟုတ်ဘူးမှန်ပါဗျာဘယ်တော့မှမသိဘူးမှန်ပါသိလားမသိပါဗျာမသိရင်တော့အဲ့ဒီတော့ဒကာကြီးကိုကျိုးနေမယ်လားမှန်ပါနော်အဲ့ဒီလိုဒကာကြီးတွေဒကမာကြီးတွေရှင်းညာအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေဟာကာယတတိကာယနုပါဒနာဝေဒနာတတိဝေဒနာနုပါဒနာစိတ်တတတိစိတ်တနုပါဒနာဓမ္မတတိဓမ္မနုပါဒနာတတိပဋ္ဌာန်တရား၄ပါးရှိတဲ့အ ਨੇ ကအဲမျက်စိနဲ့မြင်လိုက်တဲ့အချိန်ကအမြင်မှအသိမှအယူမှကိုကာယတတိနဲ့ရှင်းပြမှန်ပါဗျာဝေဒနာတတိနဲ့ရှင်းပြမှန်ပါစိတ်ဓာတ်တတိနဲ့ရှင်းပြမှန်ပါဓမ္မတတိနဲ့ရှင်းပြမှန်ပါရှင်းပြနိုင်တဲ့ပုဂ္ဂိုလ်ဟာဒကာကြီးရဲ့သံဃာပဲမှန်ပါဗျာသံဃာကိုဆိုတဲ့ဥစ္စာပြညာလို့သင်စားပြောရတယ်မှန်ပါသူဟာမြင်လိုက်တဲ့အပေါ်မှာသီလနဲ့သမာဓိပညာမဲ့တွေရှင်းပါကိုမျက်မှောက်ပြုမှန်ပါအကျိုးတရားဘောကနေပြီးသီလမဲ့ခင်သုံးပါးလေးရပြီသမာဓိမဲ့ခင်သုံးပါးလေးရပြီပညာမဲ့ခင်အဝိဇ္ဇာနာယုတ်အကြောင်းအကျိုးနှစ်ပါးသမှုတရားနဲ့ဒုက္ခချုပ်သွားပြီမှန်ပါဗျာနော်အဝိဇ္ဇာနာယုတ်ချုပ်သွားပြီမှန်ပါအဲပညာမဲ့ခင်နှစ်ပါးလေးရမဲ့ခင်ရှင်းပါကိုမျက်မှောက်ပြုပြီအဲ့ဒီမဲ့ခင်ရှင်းပါမျက်မှောက်ပြုတာကကိုင်လို့လည်းမရဘူးတွယ်လို့လည်းမရဘူးမြင်လည်းမမြင်ရဘူးဒကမာကြီးကနေပြီးတော့ကာယတတိဖြစ်မမဗျာဝေဒနာတတိဖြစ်စိတ်ဓာတ်တတိဖြစ်ဓမ္မတတိဖြစ်ဒီတတိပဋ္ဌာန်တရား၄ပါးနဲ့တတိရှိနေတဲ့ပုဂ္ဂိုလ်ကိုကြင်လို့လည်းမရဘူးတွေ့လို့လည်းမရဘူးမြင်လည်းမမြင်ရဘူးသူသဘောကစိတ်ကလေးဒီလိုဖြစ်နေတဲ့ဥစ္စာကိုဖခင်ကငါသမီးတဲ့မမဗျာငါသမီးသံဃာတဲ့မမသီလနဲ့ဓမ္မရည်ပညာသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိပညာဝိသုဒ္ဓိသုဒ္ဓိသုံးပါးစင်ကြယ်ပြီတဲ့အဲ့ဒါသံဃာတဲ့သီလမဲ့ကဓမ္မရည်နဲ့ပညာမဲ့ကမဲ့ကြီးပါးကိုမျက်မှောက်ပြုတဲ့ဥစ္စာမဲ့ကြီးပါးဟာသံဃာမမဗျာမဲ့ကြီးပါးအပေါင်းစုဟာသံဃာခေါ်တယ်မမဗျာသီလမဲ့ကသုံးပါးမမဗျာဓမ္မရည်မဲ့ကသုံးပါးမမဗျာပညာမဲ့ကနှစ်ပါးမမအဲ့ဒီမဲ့ကြီးပါးအပေါင်းစုဟာသံဃာပဲမှန်လားပါဗျာသံဃာမဟုတ်သံဃာပါဗျာဓာတိသံဃာခေါ်တာမဟုတ်ဘူးအတုပါကြီးမှန်ပါဒီညိုညိုကြီးကလည်းအတုပါကြီးအတုပါပါဗျာမိနေကြီးကလည်းအတုပါကြီးအတုပါပါဓာတိကတော့ကြပြည့်စည်းမှာမှန်ပါခန္ဓာကြီးကလည်းတော့ကြပြည့်စည်းပြီးတော့တခါတည်းမိရှုပ်ပြရမှာမှန်ပါဓာတိကအတုပါကြီးအတုပါပါအဲ့ဒီသီလသမာဓိပညာမဲ့တွေရှင်းပါကဘယ်တော့ပြည့်မလဲမပြတ်ပါဗျာဘယ်တော့မှမပြတ်ဘူးဘယ်တော့မှလည်းမဖောက်မပြန်ဘူးအေကံတကဓမ္မသတ္တကြီးရှိတဲ့တရားကြီးမှန်ပါဗျာအဲ့ဒီတရားရှိပြီဆိုလို့ရှိရင်ဒကာကြီးဒကာမကြီးတွေလည်းသံဃာပညာပညာပါပါဒကာမကြီးတွေသံဃာပါပါဒကာကြီးတွေရတယ်နဲ့သံဃာသံဃာပါဗျာသံဃာဖြစ်မနေဘူးပါပါဗျာအဲ့ဒါကြောင့်မလို့ဒကာမကြီးတွေဒကာကြီးတွေမိသုံးပါညစ်အေးသွားအောင်အောက်တန္တရာမိသုံးပါကပဲလေတဲ့အကျိုးတရားရုပ်ပေါ်မှာလောဘကေဒေါသရေမောဟရေအဲ့ဒီမိသုံးပါရှိပါတယ်လို့ပါပါအဲ့ဒီမိသုံးပါအတူချုပ်ပြီးအကျင့်ချုပ်ပြီးတော့ဟောပါမယ်လို့ပါပါဗျာနာလေသဘောလေးပေါက်ဖို့ ਆ အရေးကြီးပါပြီနော်မှန်ပါသမာဓိတွေလည်းရှိပြီတည်ပြီမှန်ပါသမာဓိတည်ကြည်တာဘာလို့လဲဆိုတော့ပညာအထုတ်တဲ့ပုံကိုလည်းများပြီမဟုတ်လားမှန်ပါများပါပြီခင်ဗျာအဲ့တော့မိသုံးပါးဟာဖြင့်မျက်စိကနေပြီးအကျိုးတရားခန္ဓာ၅ပါးအကျိုးတရားဘောကနေပြီးလောဘမိဒေါသမိမောဟမိနာနဲ့အသံနဲ့ထိမှန်လိုက်တဲ့အခါအသံအကျိုးတရားရုပ်ပေါ်မှာလောဘမိဒေါသမိမောဟမိနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ဤအကျိုးတရားရုပ်ပေါ်မှာလောဘမိဒေါသမိမောဟမိလျာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကယတာဤအကျိုးတရားရုပ်ပေါ်မှာလောဘမိဒေါသမိမောဟမိကိုယ်နဲ့တွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ဤအကျိုးတရားရုပ်ပေါ်မှာလောဘမိဒေါသမိမောဟမိမနောနဲ့ဓမ္မနဲ့ပေါင်းဆုံးလိုက်တဲ့အချိန်ကဓမ္မဤအကျိုးတရားရုပ်ပေါ်မှာလောဘမိဒေါသမိမောဟမိအဲ့ဒီမိတွေလောင်းနေအဲ့ဒီမိတွေညှိအိပ်သွားဖို့အရေးကြီးအရေးကြီးပါဗျာအဲမိရင်ညိမ့်ရသွားဘူးမှန်ပါဘယ်လိုညိမ့်ကာယတတိနဲ့ရှင်းညမှန်ပါဗျာဝေဒနာတတိနဲ့ရှင်းညမှန်ပါဗျာစိတ်ဓာတ်တတိနဲ့ရှင်းညမှန်ပါဓမ္မတတိနဲ့ရှင်းညမှန်ပါအဲ့တော့ရှင်းမုံဒွါရ6ပေါက်ကအကျင့်ချုပ်ပြီးတော့တခါတည်းကိုခေါ်လာတယ်များခဲ့ပြီနော်များခဲ့ပါဗျာအဲ့တော့အကျင့်ချုပ်ပြီးတော့လွယ်လွယ်လေးအဲသာမတတ်တဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်။မှန်ပါ။သာတတ်တဲ့ပုဂ္ဂိုလ်ကတော့ပိုတိတာပေါ့လေ။ပိုတိပါဗျာ။အဲ့တော့ဓမ္မကြီးတွေဆိုရင်သာနဲ့သင်နိုင်ဖို့ကတော်တော်ခဲရင်တယ်။မှန်ပါဗျာ။သာသင်နိုင်ဖို့ကတော်တော်ခဲရင်တယ်။မှန်ပါဗျာ။အဲ့တော့သာသင်နိုင်ဖို့တော်တော်ခဲရင်တော့ဥပဒေဟိုတင်းပြောလို့ပေါ့။အဲဟိုဥပဒေဟာဟိုတုန်းကတုန်းကဟိုဝိနည်းစရာခုံရုံရောက်တယ်တခါကြီး။မှန်ပါဗျာ။ဝိနည်းစရာခုံရုံရောက်တာ6ထပ်ကြီးရောက်ပါ။6ထပ်ကြီးရောက်သွားတဲ့အချိန်က6ထပ်ကြီးကဥပဒေကိုတကားပိတ်ပြီးတော့၃နာရီလောက်မေး။မှန်ပါဗျာ။မေးတဲ့အချိန်ခါကျတော့တခါတည်းဥပဒေကလည်းသူကပါဠိတန်နဲ့ဥပဒေကသဘောဖြည့်တယ်။မှန်ပါ။ပါဠိတန်လည်းသဘောဖြည့်တယ်ပါဠိတန်သဘောဖြည့်တယ်ဖြည့်တဲ့တခါကျနောက်ကျတော့သူကဘယ်လိုပြောသလဲဆရာတော်ဘုရားကြီးကသဘောပေါက်သွားတယ်ဒီမှာ။မှန်ပါ။သဘောပေါက်သွားတော့အေးတဲ့အဲဟဲ့နာရှင်ဥပဒေကြီးတဲ့အဲတို့ကတော့စာပဲတဲ့တို့စာကတော့ယဟန်လောက်သာသာသနာပြုနိုင်တယ်တဲ့ဒကာဒကမကြီးသာသနာမပြုနိုင်ဘူးတို့နဲ့အဲစာတင်တဲ့ဥစ္စာယဟန်ပဲတင်နိုင်တယ်တဲ့အဲ့ဒီတော့ဥပဒေကြီးတဲ့နာရှင်တဲ့ရ
ရှိတူပြီးတော့နင်လန်းကလာသာသနာအကျိုးဆောင်ပြီးပြုပါတဲ့ဒကာဒကာမတွေချွတ်တန့်ဝင်နိုင်အောင်လုပ်ပါတဲ့အဲဆောက်ခတ်ကြည့်ကြတော့ရက်ပြုတ်ပါပါမှန်လားပါဗျာတပြည့်တော့တအားသေးရတော့တခါတည်းပေါ့မသိနာယုတ်နှစ်ပါးမချုံမချင်းဟာတော့တပြည့်တော့ပြုပါတော့မယ်ဗျာဆိုပြီးတော့တပြည့်ဦးစင်းကပြောခဲ့တယ်ခင်ဗျာနာအဲ့တော့ဒကာမကြီးတွေအခုနေအချိန်ခါမှာစားသိနိုင်ပါဦးမလားစားမသိနိုင်တော့ပါဗျာဘလူကသင်ပေးမလဲအဲ့ဒီစားတတ်မှသာတ္တမတရားရတော့မယ်ဆိုလို့ရှိလို့ရှိရင်ဒကမာကြီးတွေတော့ကိုချိုးနေရတယ်ပါပါဗျာဒကာကြီးတွေတော့သင်လို့ဖြစ်မယ်ပါပါကြောင်းသွားပြီးတော့သင်ရင်ဖြစ်မယ်ပါပါနော်သင်ပြန်ရှိသွားပြီးသင်ရင်ဖြစ်မယ်ဒကမာကြီးတွေသွားနိုင်ပါ့မလားမသွားနိုင်ပါနော်ဒကမာကြီးတွေတရားမရဘူးတဲ့လားပါပါအဲ့တော့တရားမရဘူးဆိုလို့ရှိလို့ရှိရင်ကိုချိုးမနေဘူးလားကိုချိုးနေပါအဲ့တော့ဒကမာကြီးတွေလည်းတရားရဖို့ကပါလေတဲ့အတူချုံပြီးတော့ကာယသတိဝေဒနာသတိစိတ်တသတိဓမ္မသတိသတိပဋ္ဌာန်တရား၄ပါးရှိတဲ့အ ਨੇ ကနဲ့မိသုံးပါအောက်တန္တရာမြင့်ကျိသွားပါမမဗျာကာယတတိဝေဒနာတတိစိတ်တတိရှင်းဖို့မျက်စိနဲ့မြင်လိုက်တဲ့အချိန်ကကာယတတိဆိုတဲ့ဥစ္စာရုပ်အစဉ်ဝိတ္တိနာမအစဉ်ပြောင်းရွှေ့ဖောက်ပြန်တယ်လို့ဒီလိုသိလိုက်တာကာယတတိမမဗျာကာယတတိမမရုပ်ကိုသိတယ်မမဖောက်ပြန်တဲ့သဘောလေးကိုသိတာကာယတတိမမနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကအသာဣရုပ်ဟာဖောက်ပြန်တတ်တဲ့သဘောတရားလေးကိုသိလိုက်ရင်ကာယတတိမမနှာခေါင်းနဲ့အနတ်နဲ့ထိမှန်လိုက်တာအနတ်ရုပ်ကဖောက်ပြန်တတ်တဲ့သဘောတရားလေးကိုသိလိုက်ရင်ကာယတတိမမလျာနဲ့ယတာနဲ့စားလိုက်တဲ့အချိန်ခါမှာယတာရုပ်ဤသဘောတရားဟာဖောက်ပြန်တဲ့သဘောလေးကိုသိလိုက်ရင်ကာယတတိမမဘုံနဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ရုပ်ဟာဖောက်ပြန်တယ်လို့သိလိုက်ရင်ကာယတတိမမမနှောနဲ့ဓမ္မနဲ့ပေါက်ဆောင်လိုက်တဲ့အချိန်ကဓမ္မရုပ်ဟာဖောက်ပြန်တယ်လို့သိလိုက်ရင်ဓမ္မကာယတတိမမအဲ့ဒီကာယတတိသိလိုက်ပြီဆိုလို့ရှင်မျက်စိပေါက်ကနေပြီးလောဘမိဒေါသမိမောဟမိငြိမ့်အေးသွားပြီမမဖေအပယ်သန္တရာလည်းငြိမ့်အေးပြီမမဖေဖောက်ပြန်တာပဲသိတယ်မိမမြင်သေးလားမမြင်တော့ပါဗျာယောက်ျားမြင်သေးလားမမြင်ပါဗျာယောက်ျားမမြင်တော့ယောက်ျားဖြစ်ပါဦးမလားဖြစ်တော့ပါမိမမမြင်တော့နောက်မိမဖြစ်ပါဦးမလားဖြစ်တော့ပါမိမမြင်လို့ရှိရင်နောက်ကိုလည်းနေရအောင်မယ်မမမိမနေရအောင်မယ်ဆိုလို့ရှိရင်ဘာတွေဖြစ်ရမလဲမွေးရအောင်မယ်မမဗျာနော်မိတွေလောင်ပြီမိတွေလောင်ရပါဦးမယ်ဗျာနော်မင်းမမမြင်တော့မင်းမမဖြစ်ဘူးမဖြစ်တော့ပါဘာကြီးနေလဲဖောက်ပြန်တဲ့ကာယသတိမှန်ပါဗျာဖောက်ပြန်တဲ့သဘောလေးပဲမြင်နေမှန်ပါကြားလိုက်တဲ့အသံလည်းဖောက်ပြန်တဲ့သဘောလေးနားလိုက်တဲ့အနံလည်းဖောက်ပြန်တဲ့သဘောလေးစားလိုက်တဲ့ရတာလည်းဖောက်ပြန်တဲ့သဘောလေးထိလိုက်တဲ့အတွေ့လည်းဖောက်ပြန်တဲ့သဘောလေးသိလိုက်တဲ့ဓမ္မလည်းဖောက်ပြန်တဲ့သဘောလေးမင်းမလည်းမမြင်ဘူးယောက်ျားလည်းမမြင်ဘူးခွေးလည်းမမြင်ဝက်လည်းမမြင်နွားလည်းမမြင်အဲမင်းမမြင်ရင်ယောက်ျားမမြင်တော့လူပြေကြီးရောက်ပါဦးမလားမရောက်တော့ပါဗျာမင်းမယောက်ျားမဖြစ်တော့ဘူးလေမှန်ပါဗျာရွှေတော်ဘုရားလည်းမမြင်တော့ဘူးမှန်ပါဗျာရွှေတော်ဘုရားမမြင်တော့ရွှေတော်ဘုရားနောက်ရှိခိုးရပါဦးမခိုးရတော့ပါဗျာဤသင်းတို့ဘုရားမမြင်တော့ဘူးမှန်ပါနော်မှန်ပါဤသင်းတို့ဘုရားမမြင်တော့ဘူးမှန်ပါဤသင်းတို့ဤသင်းတို့ဘုရားမမြင်တော့ဒကာကြီးနောက်ထပ်ဤသင်းတို့ဘုရားရောရှိခိုးရပါဦးမလားမခိုးရတော့ပါဗျာကြီးစီမထူရတော့ဘူးမှန်ပါဗျာကြီးစီမထူရတော့နောက်ကြီးစီထူရအောင်မလားမထူရတော့ပါဗျာမဲဟောဒီကတော့ကြီးကတော့သူကကြီးစီခုထူနေမှန်ပါဟုတ်တယ်ခါကြီးပါပါစီးစီကိုင်းနေပါပါစီးစီထုတ်နေတာပါပါစီးစီထုတ်နေရင်နောက်ထူအောင်မယ်ပါပါဗျာနော်စီးစီမထူတော့ဘူးပါပါစီးစီအခုကမြင်လိုက်တဲ့ကြိုင်နဲ့တဲ့စီးစီရဲ့လို့မမြင်တော့ဘူးပါပါစီးစီမြင်နောက်စီးစီထုတ်အောင်ပါပါဗျာမောင်းမြင်မောင်းထူအောင်ပါပါဗျာနော်အကုန်လုံးဟာပြမျက်စိကနေပြီးကာယသတိနဲ့လောဘမိဒေါသမိမောဟမိငြိမ့်အေးသွားပါပါဒါကကာယသတိနဲ့ရှင်းပါပါမျက်စိဘောက်ကနေဝေဒနာသတိပါပါမျက်စိနဲ့မြင်လိုက်တဲ့အချိန်ခါမြင်လိုက်တဲ့တပြိုင်နက်တည်းရုံရုံချင်းတိုက်ခဲ့တဲ့အချင်းယုံနဲ့အချီယုံနဲ့ဒါကစာပြောမှန်ပါမျက်စိနဲ့ဟွာနဲ့ယုံနဲ့တိုက်ခဲ့လိုက်တဲ့ကဖန်ဆိုချင်မှန်ပါဒါကသမာဓိရှိတဲ့ပုဂ္ဂိုလ်မှသိတယ်ဖန်ဆိုတာစာလည်းမပါဘူးမှန်ပါနော်စာလည်းမပါဘူးဖန်ဆိုတာမှန်ပါဖန်ဆိုတာဘာသာစကားပြောတယ်မှန်ပါပမာတင်စားတာပါဥပမာတင်ပြောတာမှန်ပါအနံပြင်းထန်တယ်နော်မှန်ပါနော်တချို့ကပြောတယ်ပြင်းထန်တယ်မပြင်းထန်တယ်ဆိုတော့ဥစားကဲဒီမှာပြင်းထန်လို့ပြင်းညက်လို့တင်စားပြီးတော့လုပ်လို့မရဟိုအသေးယုံနဲ့ဟိုကယုံနဲ့ဒီမျက်စိယုံနဲ့ရိုက်လိုက်တာမှန်ပါဗျာဒါယုံလိုက်တဲ့ဥစားဒါမသိလိုက်ဘူးတမာရီရှိမှသိတာမှန်ပါတမာရီမရှိတဲ့ကိုဘုမသိပါဘူးမသိပါဗျာအလွယ်ဆုံးသိတာကတော့တကကြီးဘယ်လိုသိရကြမကြောက်ဘူးကြားပါတယ်ဗျာအဲ့ဒါနာသွားတာပဲဝေဒနာကိုပြသွားတာမှန်ပါဗျာနာလာကြီးခံစားလိုက်ရတယ်မှန်ပါဗျာဒါကတော့လူတိုင်းသိမှန်ပါဗျာထောင်းဆိုလက်နဲ့ရိုက်တဲ့လူတိုင်းသိမှန်ပါဗျာဒီလိုမဟုတ်ဘူးမှန်ပါမျက်စိနဲ့မြင်လိုက်တဲ့အချိန်ခါမှာတကကြီးရဲ့ထောင်းဆိုရိုက်လိုက်တဲ့ဥစ္စာကိုတခါတည်းမကြည့်ရင်သမာဓိရှိတော့တခါတည်းကိုရိုက်လိုက်တဲ့ဥစ္စာဖတ်တာဝေဒနာဖြစ်သွားတယ်မှန်ပါဗျာနှစ်ခုရိုက်လိုက်တဲ့ဥစ္စာဖတ်တာဖတ်တာဝေဒနာဖြစ်ပါဝေဒနာခုသွားတာမှန်ပါဗျာထောင်းဆိုရိုက်လိုက်တဲ့နာကခံစားရမှန်ပါခံစားရတဲ့ဝေဒနာခံစားရတာဝေဒနာဖြစ်သွားတာဝေဒနာဖြစ်သွားတာအဲ့တော့မျက်စိပေါက်ကနေပြီးတော့မြင်လိုက်တဲ့အချိန်ခါကာယတတိကကာယတတိကရုပ်ကိုသိတာမှန်ပါဗျာဝေဒနာတတိသိရနိုင်မယ်ဝေဒနာတတိ
မှန်ပါမြင်လိုက်တဲ့အချိန်ကအသင်းယုတ်ကိုမြင်လိုက်ရင်ဝေဒနာကိုသိရရင်ဝေဒနာသတိမှန်ပါဗျာနားနဲ့အသံနဲ့ကြားလိုက်တဲ့အခါဝေဒနာသတိမှန်ပါနှာခေါင်းနဲ့အနံနဲ့ထိမှန်လိုက်တဲ့အချိန်ကဝေဒနာသတိမှန်ပါဗျာလျာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ကဝေဒနာသတိမှန်ပါဗျာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ဝေဒနာသတိမှန်ပါဗျာတကား6ပါဝေဒနာကြီးဝေဒနာကြီးပါဗျာအဲ့ဒီလိုဝေဒနာကြီးဆိုတော့တကားကြီးရောကာယသတိကဘာလဲရုပ်ကိုသိတာမှန်ပါဗျာဝေဒနာသိတာကဘာနာမ်ကိုသိတာမှန်ပါဗျာစိတ်ကိုသိတာကလည်းနာမ်ကိုသိတာမှန်ပါဗျာဓမ္မသိတာကယုံနာနှစ်ပါးတွဲသိတာမှန်ပါသဘောသိတာသဘောသိတာသဘောသိတာမှန်ပါအဲ့ဒီတော့ကာယသတိဝေဒနာသတိစိတ်ဓာတ်သတိဓမ္မသတိမျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမနှောတကတကားချက်ပေါက်အာယုံကအာယုံဆောင်နေတက်ခဲတိုင်းတက်ခဲတိုင်းမြင်လာလဲခန္ဓာမှုသဘောဝေဒနာမှန်ပါဗျာဝေဒနာပဲသိဝေဒနာပဲသိကွာဝေဒနာသတိဟုတ်မှန်ပါဗျာကြားလိုက်တာလဲဝေဒနာမှန်ပါနာနာလဲဝေဒနာမှန်ပါစားတာလဲဝေဒနာမှန်ပါထိလိုက်တာလဲဝေဒနာသိလိုက်တာလဲဝေဒနာဘုရားဝေဒနာပဲဟောတယ်ဖြစ်ဖြစ်ဟာဘာမှမဟောဘူးမှန်ပါတင်းညိုတဲ့ကတော့ဘာဒေါမနသတောမနသဘာသိရသိမရပါဘုရားတင်းညိုမှန်ပါတင်းညိုရတာကတော့ဟိန္ဒရာပဲပါပါဟင်္ဒရာကဒကာကြီးတွေရှိလို့ရှိရင်ကောင်းတယ်ပါပါဟင်္ဒရာကဒကာကြီးတွေဆိုဒကာကြီးရွှေ့ဆန်းဆိုပြီးတော့ဆင်းညိုအယုတ်ခိုင်းရရတယ်ပါပါနှုတ်တဲ့သာလမတွေရွတ်တယ်မဟုတ်လားလောဓမူစိတ်ဒေါသမူစိတ်မောဟမူစိတ်ပါပါသာတရကသာတရကပေကံသူ့ပါလိုက်ကားနေတာနဲ့အချိန်ကုန်တာပဲပါပါနော်အဲ့ဒါတွေကကားနေတာပဲပါပါကားနာပဲရှိတာပဲစောက်သေးကကားပါပါသာတရကမသိပါဘူးအဲ့ဒါမဆိုတတ်ဘူးအဲ့ဒါသင်းညိုသမားကတော့အဲ့ဒါကားနေတာပဲပါပါနော်အဲ့ဒါကြောင့်အရေးကြီးဆုံးအချက်ကဘာလဲတဲ့ဝေဒနာတလုံးပိုင်သွားပြီတဲ့မှန်ပါမျက်စိပေါက်ကဝေဒနာသတိဖြစ်နေမှန်ပါမျက်စိကမြင်လိုက်တဲ့အချိန်ကဝေဒနာသတိမှန်ပါကြားလိုက်တဲ့အသံပေါ်ကဝေဒနာသတိမှန်ပါဗျာခွေးတောင်ဝက်တောင်ပဲတောင်ကြားသေးလားမကြားတော့ပါဗျာမိမယောက်ျားမြင်သေးလားမမြင်တော့ပါဗျာနှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကဝေဒနာသတိမှန်ပါဗျာမှုန့်တဲ့တင်နဲ့ကြိုင်နေလို့ရှိသေးလားရှိတော့ပါဗျာပုတ်စော်နားနဲ့လို့ရှိသေးလားရှိပါဗျာလျာနဲ့ရာသာနဲ့စားလိုက်တဲ့အခါဝေဒနာသတိမှန်ပါဝေဒနာပဲသိတယ်ချိုးတဲ့ခြင်းနဲ့ငါနဲ့စားတဲ့လို့ရှိသေးလားမရှိပါဗျာဝေဒနာပဲရှိတယ်စားတော့စားနေတာပဲဝါအောင်စားနေတာပဲအဲ့တော့ဥပဒေညောင်တုံးသွားဟောတယ်တကကြီးမှန်ပါဗျာညောင်တုံးသွားဟောတယ်အဲ့စားတဲ့ဟာလေးကိုဟောပြတယ်ဝေဒနာသတိဖြစ်ပုံဝသစာရင်ဝက်စိမှန်ပါဝသရဲ့လို့သတ်မှတ်စာရင်အရသာခံစားလို့ရှင်ဝက်စိမှန်ပါဗျာဝက်စိဝက်ဖြစ်နေပြီမှန်ပါစက်စားလို့ကျက်စိဖြစ်နေပြီမှန်ပါအဲ့ဒါဖြစ်ရင်ကျက်သားစာကျက်ဖြစ်ပါဝသစာရင်ဝက်သတ်မှတ်စာရင်ဝက်ဖြစ်ပြီမှန်ပါအမဲသားသတ်မှတ်စားရင်နွားဖြစ်မယ်ငါသလောက်ရဲလို့သတ်မှတ်စားရင်ငါသလောက်ဖြစ်မယ်ငါသလောက်ဥရဲလို့သတ်မှတ်စားရင်ငါသလောက်ဖြစ်အောင်မယ်အဲ့ဒီဟောတော့ဘာဒီဟောနေလေတဲ့ခွေအဲခွေမြင်ခွေသိဝက်မြင်ဝက်သိခွေဖြစ်လိမ့်မယ်ဝက်ဖြစ်လိမ့်မယ်ဆိုတော့သဘောမှမသိပဲမှန်ပါဘုရားသဘောမသိပါဘုရားသူတို့နော်ပါပါဘုရားလည်းပဲငါသလောက်တည်နေချင်းနေမစားဘူးလားစားပါလေခင်ဗျာဘုရားစားတယ်အတိကတစ်မျိုးပါပါဘုရားနော်အရိယစားတယ်တစ်မျိုးကတစ်မျိုးပါပါပုရုဇဉ်တို့ဤစားတာကတစ်မျိုးပါပါပုရုဇဉ်တို့ဤစားတာကမြင်လိုက်တယ်ကွာအတိမရှိဘူးပါပါဘုရားအသိပဲရှိမနဲ့ဝက်သားမြင်လိုက်တော့ဝက်သားပဲလို့သိတယ်ဝက်သားရဲ့လို့သိလိုက်တဲ့ဝက်သိဖြစ်သွားပြီအဲ့ဒီဝက်သားကိုလောဘဖြစ်နေတာပဲစားတာပဲနင်းလားလားနော်လောဘမဖြစ်ဘူးလားဖြစ်ပါလေခင်ဗျအဲ့ဒီလိုဝက်သားအသိမရှိပဲနဲ့စားလို့ရှိရင်ဝက်ဖြစ်တယ်မှန်ပါဗျာမြင်လိုက်လို့ရှိရင်ကျက်သားဖြစ်မယ်လို့သိလိုက်လို့ရှိရင်ပြက်ကျက်စိမှန်ပါဗျာအဲ့ဒီကျက်သားကိုလောဘတက်မဲ့ပြီးတော့တခါတည်းအရသာခံစားပြီးတော့ဆိုတော့နေမယ်ဆိုလောဘမဖြစ်ဘူးလားဖြစ်ပါလေခင်ဗျယာဂမိလောင်းမနေဘူးလားလောင်းပါလေခင်ဗျဒီကြီးလောင်းကုန်ပြီမှန်ပါဗျာအဲ့ဒီလိုဥပဇင်ကနေပြီးတော့ညောင်တုံးခေါ်ကြလိုက်တဲ့ဥစ္စာဖုံးကြီးတွေကမကြိုက်ဘူးအဲ့ဒါအမှမဟောရဘူးတဲ့မှန်ပါမဟောပါဘူးကြာမှန်ပါမဟောဘူးမှန်ပါညောင်တုံးမှာမှန်ပါညောင်တုံးမှာအဲ့ဒီဟာကိုအဲဒီလိုစားလို့ရှိရင်အဲ့ဒီတော့မှဝက်သားစားရင်ဝက်ဖြစ်လိမ့်မယ်ကျက်သားစားရင်ကျက်လို့သိရင်ကျက်သားဟင်းလို့သိရင်ကျက်ဖြစ်လိမ့်မယ်ငါတလောက်ဟင်းစားလို့ငါတလောက်ဟင်းရင်လို့သိရင်ငါတလောက်ဖြစ်လိမ့်မယ်အဲဝတ်သားစားပြီးအပေကြမယ်ကျက်သားစားပြီးအပေကြမယ်ချိန်သားစားပြီးအပေကြမယ်အမဲသားစားပြီးအပေကြလိမ့်မယ်ငါသလောက်စားပြီးအပေကြလိမ့်မယ်ဝတ်သားစားပြီးနှက်ပြေးသွားမယ်ဘဲသားစားပြီးနှက်ပြေးသွားမယ်ချိတ်ကလေးသားစားပြီးဝတ်အောင်စားပြီးနှက်ပြေးသွားမယ်အမဲသားစားပြီးနှက်ပြေးသွားမယ်ဝက်သားစားပြီးတော့ဗြဟ္မာ20တည်းမယ်။ပါပါ။ကျက်သားစားပြီးတော့ဗြဟ္မာ20တည်းမယ်။ဆိတ်သားစားပြီးတော့ဗြဟ္မာ20တည်းမယ်။ပါပါ။ငါတလောက်စားပြီးနိဗ္ဗာန်ဝင်မယ်။ပါပါ။ဘဲသားစားပြီးနိဗ္ဗာန်ဝင်မယ်။ပါပါ။ကျက်သားစားပြီးနိဗ္ဗာန်ဝင်မယ်။ပါပါ။စားတဲ့ဤတွေကရှိကကာယသတိ၊ဝေဒနာသတိ၊စိတ်ဓာတ်သတိ
ဓမ္မသတိသတိပဋ္ဌာန်တရား၄ပါးရှိတဲ့အသိနဲ့စာအသိနဲ့စာလို့ရှင်အမြတ်ဆုံးတရားရနေမယ်အသိမရှိဘဲနဲ့လောဘကြီးနဲ့စာလို့ရှိရင်တရိစ္ဆာန်စိတ်ပိဋ္ဌာစိတ်နရေစိတ်အသိမရှိဘဲနဲ့နော်အသိနဲ့စာအဲ့ဒါကြောင့်မလို့ဒက္ခ၆ပေါက်ကအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမြင်လိုက်တဲ့တပြိုင်တည်းဝေဒနာပြားလိုက်တာလည်းဝေဒနာနာနာလည်းဝေဒနာသားတာလည်းဝေဒနာဖိတာလည်းဝေဒနာသိတာလည်းဝေဒနာယူတာလည်းဝေဒနာပေါက်တာလည်းဝေဒနာဒါဝေဒနာသတိဝေဒနာသူကဝေဒနာနဲ့သွားတယ်ဟိုကကာယသတိနဲ့သွားတယ်ဖောက်ပြန်နဲ့ဖောက်ပြန်တာနဲ့ဒါနဲ့သွားတယ်ဒါတော့ဝေဒနာတစ်လုံးနဲ့သွားတယ်ဧကောဓမ္မတစ်ခုကြီးတယ်မှန်ပါဗျာနော်ဧကောဓမ္မတစ်ခုကြီးတယ်သူဖျားဟောတာမှန်ပါဗျာနော်ဖောက်ပြန်တဲ့သဘောရုပ်လက္ခဏာနဲ့သွားတယ်မှန်ပါဒါတော့ဝေဒနာခန္ဓာနဲ့ရှိတာနဲ့သွားတယ်မှန်ပါဝေဒနာသတိနဲ့သွားတယ်ဒါဝေဒနာသတိကဲစိတ်ဓာတ်သတိမှန်ပါဒါက6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမြင်လိုက်တဲ့အချိန်ကနာဣသာမြင်ညလက္ခဏာရုပ်ဝေဒနာကိုနခံစားတဲ့သဘောလေးမှန်ပါဗျာဝေဒနာသူမသိဘူးမှန်ပါမျက်စိကမြင်လိုက်တဲ့အချိန်ကခံစားတဲ့သဘောမှန်ပါဗျာနားနဲ့အာနဲ့ကြားလိုက်တဲ့အချိန်ကခံစားတဲ့သဘောမှန်ပါဗျာနှာခေါင်းနဲ့အနံ့နဲ့ထိမှန်လိုက်တဲ့အချိန်ကခံစားတဲ့သဘောမှန်ပါလျာနဲ့ရသနဲ့စားလိုက်တဲ့အချိန်ကခံစားတဲ့သဘောမှန်ပါဗျာကိုယ်နဲ့တွေ့နဲ့ထိမှန်လိုက်တဲ့အချိန်ကခံစားတဲ့သဘောမှန်ပါဗျာမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကခံစားတဲ့သဘောမှန်ပါဗျာလှမ်းသွားပြန်လဲခံစားတဲ့သဘောထိုင်လိုက်ပြန်လဲခံစားတဲ့သဘောယူပြန်လဲခံစားတဲ့သဘောပေါက်လိုက်ပြန်လဲခံစားတဲ့သဘောအိပ်လိုက်ပြန်လဲခံစားတဲ့သဘောကာယသတိဝေဒနာသတိစိတ်ဓာတ်သတိစိတ်ကလေးကိုသူသိနေတာခံစားတဲ့သဘောနာဣသာမြင်ညလက္ခဏာကိုသူသိစိတ်ကလေးကိုသိတာကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်သတိပဋ္ဌာန်တရားဘုရားဟောတာမှန်ပါဦးဇင်းတရားဘုရားတရားဘုရားပါဗျာဦးဇင်းတရားမဟုတ်ပါဘူးဘုရားတရားဘုရားကသတိပဋ္ဌာန်တရားလေးပါးထားတယ်ဘုရားတရားဟောတာမှန်ပါစိတ်ဓာတ်သတိပဋ္ဌာန်ရောက်သွားပြီအဲ့ဒီစိတ်ဓာတ်သတိပဋ္ဌာန်ကြပြန်တော့ခံစားတဲ့ဆိုဧကောဓမ္မမှန်ပါမျက်စိပေါက်ကမိမယောက်ျားမြင်သေးလားမမြင်တော့ပါဗျာဝိညာဉ်ဝိညာဉ်နွားမြင်သေးလားမမြင်တော့ပါဗျာမြင်လို့လည်းရှိသေးလားမရှိပါဗျာသိလို့ရောရှိသေးလားရှိပါဗျာကာယသတိကလည်းမိမယောက်ျားမြင်သေးလားမမြင်တော့ပါဗျာဝေဒနာသတိကလည်းမိမယောက်ျားမြင်သေးလားမမြင်တော့ပါဗျာစိတ်ဓာတ်သတိကလည်းမိမယောက်ျားမြင်သေးလားမမြင်တော့ပါဗျာမိမယောက်ျားမမြင်လို့ချင်းမိမယောက်ျားဖြစ်မအောင်လားဖြစ်တော့ပါဗျာအောက်တန်တရာလွတ်မနေဘူးလားလွတ်နေပါတယ်ဗျာလွတ်နေပြီလားမှန်ပါကာယသတိဝေဒနာသတိစိတ်ဓာတ်သတိသတိပဋ္ဌာန်တရား၄ပါးရှိတဲ့နေကစိတ်ဓာတ်သတိပဋ္ဌာန်ဖြစ်နေပြီမဟုတ်လားမှန်ပါဗျာကဲဓမ္မသတိပဋ္ဌာန်မှန်ပါမြင်လိုက်တဲ့အချိန်ကရုပ်ကလည်းအစဉ်ပြောင်းလဲဖောက်ပြန်တဲ့သဘောမှန်ပါဗျာနာကလည်းအစဉ်ပြောင်းလဲမြုပ်ပြီးခံစားတဲ့သဘောမှန်ပါဗျာဖောက်ပြန်တတ်တဲ့သဘောကရုပ်သဘောမှန်ပါခံစားတတ်တဲ့နာကနာသဘောမှန်ပါဗျာဖောက်ပြန်တာရဲ့ခံစားရဲ့သဘောလားရှိပါလားလို့သဘောကိုသိလိုက်ပြီမှန်ပါဗျာရုပ်သဘောနာသဘောကိုသိလိုက်ရင်ဓမ္မသတိပဋ္ဌာန်မှန်ပါဗျာဒုက္ခမနာနာမသိမှန်ပါမြင်တာလည်းသဘောတရားမှန်ပါဗျာကြားတာလည်းသဘောတရားမှန်ပါဗျာနာတာလည်းသဘောတရားမှန်ပါဗျာစားလိုက်တဲ့ရလာတဲ့သဘောတရားဖြိလိုက်တဲ့အတွေ့နဲ့သဘောတရားသိလိုက်တဲ့ဓမ္မလည်းသဘောတရားယူတဲ့သဘောလည်းသဘောတရားပေါက်လိုက်တာလည်းသဘောတရားထိုင်တာလည်းသဘောတရားအိပ်လိုက်တာလည်းသဘောတရားသဘောတရားသိသွားသဘောတရားသိသွားအဲ့ဒါဓမ္မသတိပဋ္ဌာန်မှန်ပါဗျာသဘောပဲရှိတော့မျက်စိကမြင်လိုက်ရင်သဘောတရားသိလိုက်တော့မိမယောက်ျားရှိမြင်သေးလားမမြင်တော့ပါဗျာအောက်တန္တရာလွတ်မသွားဘူးလားလွတ်သွားပါတယ်ဗျာအောက်တန္တရာချုပ်သွားပြီမှန်ပါဗျာအဲ့ဒါကြောင့်လို့ဓမ္မကြီးတွေကလည်းကာယသတိဝေဒနာသတိစိတ်သတိဓမ္မသတိသတိပဋ္ဌာန်တရား၄ပါးရှိတဲ့အ낵ကဒီလိုအသိရှိကြမယ်ဆိုလို့ရှိရင်မျက်စိတကနာတကနှာခေါင်းတကပါးစပ်တကကိုယ်တကမလို့တကဓမ္မ၆ပေါက်အာယုံကအာယုံ၆နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းသီလဓမ္မကြီးပညာမဲ့ခင်ရှင်းပါဘောင်ဝင်မသွားဘူးလားဝင်သွားပါမဲခင်ရှစ်ပါးကိုမျက်မှောက်မပြုတ်ဘူးလားမျက်မှောက်ပြုတ်ပါတယ်ခင်ဗျာဘောဇင်ခုနှစ်ပါးလည်းမရဘူးလားရပါတယ်ခင်ဗျာကာယသတိကလည်းမဲခင်ရှစ်ပါးမျက်မှောက်ဘောဇင်ခုနှစ်ပါးပါပါခင်ဗျာအဲဝေဒနာသတိကလည်းဘောဇင်နဲ့မှန်ပါဗျာစိတ်ဓာတ်သတိကလည်းဘောဇင်ပဲမှန်ပါဗျာဓမ္မသတိကလည်းဘောဇင်ပဲမှန်ပါညွတ်နေလို့မရဘူးစိတ်ဆုံးပါဆက်ဆက်ကလေးငါဘောဇင်ဘယ်လိုဖြစ်နေလဲသရာသတိသမာဓိဓာရီရှိရမှန်ပါနော်မြင်လိုက်တဲ့အချိန်ကသီလမဲ့ကင်သမာဓိမဲ့ကင်ပညာမဲ့ကင်သတိပဋ္ဌာန်တရား၄ပါးကဒါကအောက်တန္တရာရှင်းဖို့ကိုပြောတာမှန်ပါနဲ့မှန်ပါခလေတန္တရာမှန်ပါခလေတန္တရာရှင်းဖို့မှန်ပါခလေတန္တရာရှင်းဖို့ဆိုတော့အခုတော့အောက်တန္တရာတော့အပယ်၄ပါးနဲ့လူပြေကြီးကတော့မရတော့မှန်ပါမရောက်နိုင်တော့ဘူးအဲ့ဒါကြောင့်မလို့တချို့ကပြောနေပြောတာကြီးတယ်တခါကြီးမှန်ပါသောတာပန်ဖြစ်လို့ရှင်လူပြေအဲအငယ်စားသောတာပန်ခုနဝခုနဘဝလို့ပြောတယ်မှန်ပါခုနဘဝမှန်ပါဒုက္ခဘုံကြီးကိုတထေနာမဲ့ရတဲ့ပုဂ္ဂိုလ်ကအောက်သောတာပန်တတ္တခတ်တုံပရမသောတာပန်ဟာမှန်ပါလူပြည်ကြီးပြန်နိုင်ဥမာလားဒုက္ခဘုံကြီးကျန်တော့ပါဗျာကျန်လာဥမလားမလာတော့ပါဗျာနတ်ဤစီစဉ်ဒုက္ခဝေဒနာတွေခံစားမှာပေါ့မှန်ပါဒုက္ခဘုံကြီးကိုတထေနာမဲ့ရတာမှဒကာကြီးက
နဲ့ဖောက်ပြန်တယ်ဖောက်ပြန်တယ်ဖောက်ပြန်တယ်ဝေဒနာဝေဒနာဝေဒနာခံစားတယ်ခံစားတယ်သဘောသဘောဒီလိုသိနေတဲ့ဥစ္စာကတည်ပြန်လာဟုတ်လားမလာတော့ပါဘူးဘုရားယောက်ျားမှမမြင်တော့ပဲပါပါဘုရားရှင်းစိတ်နဲ့နောက်စိတ်တတ်နေပါပဲပါပါအခုတည်င်းကတတ်တခတ်တုံပရမတ်သောတာပန်တည်င်းကလေးကိုရှင်းစိတ်နောက်စိတ်လိုက်နေတဲ့ပုဂ္ဂိုလ်ဟာရှင်းစိတ်ကတော့မိမပဲယောက်ျားပဲမြင်လိုက်တယ်နောက်စိတ်ကမင်းကယုတ်ကအစင်ဝိပရိနာမအစင်ပြောင်းတဲ့ဖောက်ပြန်တဲ့သဘောသာရှိတယ်မြင်လိုက်တဲ့အချိန်ကဝေဒနာသာရှိတယ်မြင်လိုက်တဲ့သဘောခံစားတဲ့သဘောသာရှိတယ်မြင်လိုက်တဲ့သဘောကယုတ်သဘောနံသဘောသာရှိတယ်ဖောက်ပြန်တတ်တဲ့သဘောခံစားတတ်တဲ့သဘောသူ့သဘောသာဒါသူ့သဘောပဲရှိတယ်အဲ့ဒီလိုရှင်းစိတ်နောက်စိတ်စက်နေတဲ့ပုံကနတ်ပြေ6ခါရောက်သွားတဲ့ဓပြိုင်နဲ့တည်းတည်ငါသောတာပန်ဖြစ်နေတဲ့ပုံကနတ်ပြေ6ခါကြာပြီဆိုရင်မဟာသောတာပန်ကြီးတည်သွားပြီဘုရားကြတော့ဇာတိအဝိညာဉ်ကြီးရတာသင်မြင်လိုက်တာနဲ့တခါတည်းကိုပိုက်ချာပြီမှန်ပါဗျာနော်အဲ့တော့လူပြည်ကြီးမှာနတ်ပြည်နဲ့လူပြည်ခုနှစ်ဘဝဆိုတော့တရားကြီးရဲ့ပါပါသောတာပန်ဒီဈေးပြတ်လို့မှန်ပါဈေးကြပါပါဈေးကြပါပါပါဗျာနော်ဈေးကြကုန်ပြီမှန်ပါနော်တထုံနေပါဒီတော့ဈေးမကြမင်းနဲ့ဒီသောတာပန်ဘယ်လိုဈေးကြမှန်ပါဗျာဟဲ့မသိတဲ့လူတွေဖြတ်လို့ပါဗျာတထုံနေဈေးမကြဘူးမှန်ပါကြလားမကြပါဗျာအမေဈေးကြတာတခုရှိတယ်။ပါပါ။ဦးမင်းတို့စစ်တွေသွားရော။ပါပါ။စစ်တွေသွားတော့တခါကြီးရဲ့ဦးစဲရှင်ကတခါကြီးတွေပါတယ်။ပါပါ။ရခိုင်သားတွေရခိုင်သားတွေ။ပါပါ။ရခိုင်သားတွေလည်းပါတယ်။သီလရှင်တွေလည်းပါတယ်။ပါပါ။သံဃာတွေကလည်းပါတယ်။ပါပါ။ပါတော့တခါကြီးဈေးကြတာပြောတာလေ။ပါပါမိတော့ပါ။ပါကစ္စတန်ကကိုအင်းကြီးတွေ။ပါပါဗျာ။ထဲ30တဲ့ဒီကြတော့100လောက်ရတယ်။ပါပါ။အဲ့ဒါဈေးကြတယ်။ပါပါဗျာ။ပါကစ္စတန်ကတော့ဈေးကြပါကြီး။ပါပါဗျာ။ပါကတိပါကစ္စတန်ကဈေးကြတယ်မှန်ပါဗျာဈေးကြတယ်မှန်ပါဈေးကြတယ်မှန်ပါဈေးကြတယ်ပါကစ္စတန်ဈေးကြမှန်ပါတလုံးပြည်ကြီးလည်းဈေးကြမှန်ပါဗျာဈေးကြမှန်ပါနော်တလုံးပြည်ကြီးလည်းဈေးကြမှန်ပါပါကစ္စတန်လည်းဈေးကြမှန်ပါဗျာဘာကြောင့်လဲကိုအိမ်ကြီးတွေကတဲပေါ်တော့ဒီမှာစစ်တွေရောက်လာတော့ဥမစင်းတို့ရခိုင်သားတွေရဒီကသွားတဲ့သီလရှင်တွေရသီလရှင်တွေကတော့ဝယ်တယ်ဗျာပါပါဘာကြောင့်လဲသူတို့မောင်လေးတွေဖို့အကိုတို့ဖို့အဖေတို့ဖို့ဆိုပြီးတော့ကိုယ်ကြီးဝယ်ကြတယ်အထယ်ဘယ်တော့ပေးရလဲ15ကျအစိတ်30အဲ့လိုပဲ30ပေးရတဲ့ဥစ္စာအများကြီးတန်ပါပါဗျာပါကစ္စတန်ကပစ္စည်းကဈေးကြတယ်ပါပါဗျာသောတာပန်ကဈေးတော့မကြဘူးပါပါဗျာဈေးကြပါမကြပါဗျာသောတာပန်ဈေးကခုနှစ်ဘဝဆိုတော့ဈေးကြသွားပြီဒီကကြီးပါပါဗျာသောတာပန်မဟုတ်လို့ဈေးကြတယ်ပါပါသောတာပန်ဟုတ်တော့ယထာဘူတဉာဏ်ယုတ်ဤသဘောနာဤသဘောအနတ္တလက္ခဏာဉာဏ်မြင်လို့ရှိရင်လူပြေနတ်ပြေသုံးကြီးဆန်းကြီးအဲ့ဒါကတော့ဈေးကြမှန်ပါဗျာတတိင္ကမဲ့ရထားတဲ့ပုဂ္ဂိုလ်ဘယ်တော့မှဈေးမကြဘူးမှန်ပါတတိင္ကမဲ့ရထားရင်ဝိက္ခမဏပူမှာပေါ့မှန်ပါဗျာဝိက္ခမဏပူသွားလို့ရှိရင်သမုတ်စေတာဖြစ်မှာပေါ့မှန်ပါဗျာဈေးကြပါဦးမလားမကြပါဗျာတက်ဈေးပဲရှိတာတက်ဈေးပဲရှိတာမှန်ပါဗျာသောတာပန်ကနေပြီးအောက်ပြန်ကြအောင်မလားမကြပါဗျာသရဂံကူမှာပေါ့မှန်ပါဗျာသရဂံကနေပြီးတော့သောတာပန်ဖြစ်အောင်မလားမဖြစ်ပါဗျာအနာဂံကူမှာပေါ့အနာဂံကူမှာပါအနာဂံကနေပြီးအောက်ပြီးတော့သရဂံဖြစ်အောင်မလားမဖြစ်ပါဗျာယန္တာဖြစ်မှာပေါ့ယန္တာဖြစ်မှာပါနော်ယန္တာကနေပြီးတော့တကကြီးဗြမ20ကိုပြန်ကြအောင်မလားမကြပါဗျာနေပါဝင်တော့မှာပေါ့နေပါဝင်မှာပါဗျာအဲ့တော့ဘယ်တော့မှဈေးမကြဘူးမှန်ပါဗျာဈေးကြတာကဘာလဲတဲ့မဟုတ်လို့လောကီညာမှန်ပါဗျာလောကုတ်တရားညာတည်ငါမဲ့ဆိုထားတာတည်ငါမဲ့ရတဲ့ပုဂ္ဂိုလ်နတ်ကြီး၆ခါကြာရင်အကြီးစားကြီးဖြစ်သွားတာပဲမှန်ပါဗျာအဲ့ဒါကြောင့်မလို့အခုလာရောက်တဲ့အမေဒီအဖေဒီအားမငယ်ကြမှန်ပါဗျာပြညာအထောက်လို့ရှိရင်တည်ငါမဲ့ကလေးကိုသဘောပေါက်အောင်နှလုံးသွင်းမှန်သွားလို့ရှိရဲ့ဆန်တဲ့သွားပြီမှန်ပါဈေးမကြဘူးမှန်ပါဗျာတော့ပါကစ္စတန်ကအင်းကြီးမဟုတ်ဘူးပါပါဗျာပါကစ္စတန်ကကိုအင်းကြီးကတော့ဒီမှာလူပြည်ကြီးရောက်လာတော့ဈေးအဖို့တန်တယ်မှန်ပါဒီဗမာပြည်ရောက်လာတော့ဖို့တန်တယ်တစ်တွေမှာတော့အဖို့မကြဘူးတကယ်15ချက်20အဲ့လိုပေးရတယ်ဒီကြတော့85ချက်တရားရောင်းတယ်နော်ဈေးပို့ရတယ်မဟုတ်လားမှန်ပါဗျာသောတာပန်ပုဂ္ဂိုလ်ဟာတတိင္ကသောတာပန်ဟာနတ်ပြည်6ထပ်ရောက်လို့ရှိရင်ပါကစ္စတန်ကကိုအင်းကြီးလို့နတ်ပြည်6ထပ်ရောက်ရင်တရားလည်းရမယ်150လေးရမှန်ပါဗျာပိုမရောက်တာစိပိုရပါတယ်ဗျာနော်သောတာပန်ပုဂ္ဂိုလ်ကအခုဦးမင်းတို့မြန်မာပြည်ကြီးကသောတာပန်ပုဂ္ဂိုလ်တွေကဒီမဲ့ဈေးပဲတော့မကြဘူးမှန်ပါလက်ပြေကြပြီဆိုရင်ဈေးအဖို့တန်လိုက်တယ်တက်တယ်တက်ပါတယ်တက်တယ်တက်သွားမှန်ပါအဲ့တော့အခုလာရောက်တဲ့ဒကာတော်မတွေပြညာအထုတ်ကြပါလို့နော်အဲဘာကြောင့်ပြညာအထုတ်ရပြင်းညာအထုတ်တဲ့ပုဂ္ဂိုလ်ရမယ်မှန်ပါဗျာနာသောတာပန်လည်းတည်မယ်သရဂံလည်းတည်မယ်အနာဂံလည်းပြင်းတယ်ပါရမီဆိုတော့မပြောနိုင်ဘူးမပြောနိုင်ဘူးထိုင်နေတယ်လည်းရကြည်ရမယ်မှန်ပါဗျာသဘောပေါက်သွားရင်ပြောတယ်မှန်ပါအဲဒီတော့ကာယသတိဝေဒနာသတိစိတ်ဓာတ်သတိဓမ္မသတိ
ယောနီတော်မနတိကာရမှန်သောနှလုံးသွင်းနိုင်ရင်ရတာပဲမြင်လိုက်တဲ့အချိန်ကလည်းကာယသတိဆိုတာမြင်နိုင်ကြတဲ့အသိမကင်းနဲ့ကာသိတဲ့အသိမကင်းနဲ့လမ်းလျှောက်သွားတဲ့အသိမကင်းနဲ့သူများအကြောင်းလေးမပြောနဲ့သူများကိုဆုံးယောက်အောင်မပြောနဲ့သူများအကြောင်းမပြောနဲ့မမြင်ခြင်းနဲ့မကြားခြင်းနဲ့မသိခြင်းနဲ့ခြင်းသုံးခြင်းရှောင်ပြီးကိုကိုအသိလေးနဲ့ကိုနေမှန်ပါဗျာမျက်စီကလည်းမမြင်ခြင်းနဲ့မှန်ပါမမြင်ခြင်းနဲ့ဆိုတာဘာကိုမမြင်ခြင်းနဲ့ဟောတာလဲလောဘကိုမမြင်နဲ့ဒေါသမမြင်နဲ့ဘောဒေါသဖြစ်အောင်မမြင်နဲ့လောဘဖြစ်အောင်မမြင်နဲ့ဒေါသဖြစ်အောင်မမြင်နဲ့နားနဲ့အသံနဲ့ကြားလိုက်ရင်လောဘဒေါသဖြစ်အောင်မကြားနဲ့နှာခေါင်းနဲ့အနားနဲ့ထိမှန်းလိုက်တဲ့အချိန်ကလောဘဒေါသမောဟဖြစ်အောင်မနာနဲ့သားလိုက်တဲ့ရတာပေါ်မှာလဲလောဘဒေါသမောဟဖြစ်အောင်မစားနဲ့ထိလိုက်တဲ့အတွေ့ပေါ်မှာလဲလောဘဒေါသမောဟဖြစ်အောင်မထိနဲ့သိလိုက်တဲ့ဓမ္မအပေါ်မှာလဲလောဘဒေါသမောဟမဖြစ်အောင်မသိနဲ့အဲ့ဒါမမြင်ခြင်းမှန်ပါအဲ့ဒီလိုအသိရှိနေလို့ရှိရင်မြင်ခြင်းနဲ့မြင်ခြင်းနဲ့ကြားခြင်းနဲ့နားခြင်းနဲ့ဆိုခြင်းလွတ်မသွားဘူးလားလွတ်သွားပါလေခင်ဗျာအဲ့ဒါကြောင့်အခုလာရောက်တဲ့ဒကာဒကမတွေကာယသတိဝေဒနာသတိစိတ်တသတိဓမ္မာသတိသတိပဋ္ဌာန်တရား၄ပါးနဲ့အသိအမြဲတမ်းထားကြမယ်ဆိုလို့ရှိရင်သောတာပန်ကြီးဖြစ်ပါလေမှန်ပါခင်ဗျာနော်ငါတို့ဟာမိမမမြင်တော့ငါမိမမဖြစ်ဘူးလို့တတိကျယုံကြသမ်းပါမှန်ပါအလိုလိုသိပါအလိုလိုသိတာမှန်ပါခင်ဗျာသူများပြောလို့သိတယ်အမိမျိုးမဟုတ်ဘူးမှန်ပါခင်ဗျာသူများပြောလို့သိတာနားပြီမှန်ပါခင်ဗျာသူများပြောလို့သိတာနားသိတာမှန်ပါကိုပိုင်ကိုကြသိတာကခန္ဓာကသိမှန်ပါခင်ဗျာအဲ့တော့သူများပြောတယ်ကြဆိုတယ်ကြသိတာကတော့အလကားပဲမှန်ပါခင်ဗျာကိုတိုင်ကိုကြသိတာခန္ဓာကိုရှာသိနေတာမှန်ပါခင်ဗျာခန္ဓာသိတယ်နော်အဲ့တော့အရင်ကြီးဆုံးအချက်ကဘာလဲတဲ့တတိယအမြဲတမ်းနှလုံးသွင်းနိုင်ဘူးအရေးကြီးမြင်လိုက်တဲ့အချိန်ကတတိမကင်းနဲ့မှန်ပါကြားလိုက်တဲ့အချိန်ကအသိမကင်းနဲ့မှန်ပါသမာဝါယမသမာတတိသမာသမာတိနဲ့လိုက်တယ်မှန်ပါဗျာနားလိုက်တဲ့အချိန်ကလည်းအသိမကင်းနဲ့မှန်ပါကြားလိုက်တဲ့ရတာပေါ်မှာလည်းအသိမကင်းနဲ့ထိလိုက်တဲ့အတွေ့ပေါ်မှာလည်းအသိမကင်းနဲ့သိလိုက်တဲ့ဓမ္မပေါ်မှာလည်းအသိမကင်းနဲ့လမ်းပေါ်ပြန်လည်းအသိမကင်းနဲ့ခိုင်ပြန်လည်းအသိမကင်းနဲ့ယိုပြန်လည်းအသိနဲ့ယိုပေါက်ပြန်လည်းအသိနဲ့ပေါက်အိတ်လိုက်ပြန်လည်းအသိနဲ့ပါအိတ်လိုက်ပြန်လည်းအသိနဲ့အိတ်ဒီလိုအသိလေးနဲ့သွားနေမယ်ဆိုတမာရီကတီးချီးလာဒီစိတ်ကလေးပြည်လာဒီစိတ်ကလေးပြည်လာကာယလိုက်တဲ့ပုဂ္ဂိုလ်ကာယပေါ်မှာတီးလာတယ်ဝေဒနာလိုက်တဲ့ပုဂ္ဂိုလ်ဝေဒနာပေါ်မှာတီးလာတယ်စိတ်ကလေးကစိတ်ကတီးသွားပါလေခင်ဗျာစိတ်လိုက်တဲ့ပုဂ္ဂိုလ်ကစိတ်ပေါ်မှာတီးလာတယ်သူသဘောလိုက်တဲ့ပုဂ္ဂိုလ်ကသဘောပေါ်မှာတီးလာတယ်အဲ့ဒီလိုလိုက်နိုင်ရင်တမာရီဖြစ်လာပြီဆိုရင်အေကောသဘောတီးလာတာပဲမှန်ပါခင်ဗျာအဲ့ဒီလိုလောက်ကြမယ်ဆိုဒါအကျင့်ချုပ်ပြီးတော့သဘောဟောတာမှန်ပါခင်ဗျာအကျင့်လေးချုပ်ဟောတာမှန်ပါเนาะနှလုံးနဲ့ပြောင်းလာမိစ္ဆာကနေဒီသမာပြောင်းပြီမှန်ပါဗျာမိစ္ဆာအတိကဘာလဲမိမမြေယောက်ျားမြေကိုရှင်ဝဲနေမိစ္ဆာသည်မှန်ပါဗျာဖောက်ပြန်တဲ့သဘောလေးသိလိုက်ရင်ဝိစ္ဆာသည်သမာအတိသမာသည်မိစ္ဆာအတိကမိမမြေယောက်ျားမြေသမိစ္ဆာသည်မှန်ပါဖောက်ပြန်တဲ့သဘောလေးသိလိုက်တာကသမာအတိမှန်ပါဗျာမိမမြေယောက်ျားမြေဆိုတာမိစ္ဆာဒိဋ္ဌိမှန်ပါဗျာဖောက်ပြန်တဲ့သဘောလေးမြင်လိုက်တာကသမာဒိဋ္ဌိမှန်ပါဗျာနော်သမာဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိဒါအကျင့်ချုပ်ပြီးတော့ဟောတယ်တရားမှန်ပါနော်အကျင့်ချုပ်ပြီးတော့ဒီလိုအကျင့်ချုပ်ပြီးဟောလိုက်လို့ရှိရဲ့ဓမ္မကြီးကြီးသာမတတ်တဲ့ဓမ္မကြီးကြီးရဲ့ဒီလိုအလုံးအလေးအကျင့်လေးလုပ်နေရင်သောတာပန်ကြီးမဖြစ်ဘူးလားဖြစ်ပါလေခင်ဗျာဟုတ်ဟာကတော့ကြားနေလိမ့်မယ်မှန်ပါအချိန်နဲ့အချိန်မရဘူးမှန်ပါမရှိဘူးမှန်ပါအချိန်မရှိတော့ဘူးမှန်ပါခင်ဗျာတချို့ကတော့ဒါလုံးမှရမယ်ဆိုတော့ဒါခက်တာပေါ့အမှားဗျာဆုံးရှုံးပါဆုံးရှုံးသွားလိမ့်အဲ့တော့မဆုံးရှုံးနိုင်အောင်ဓမ္မကြီးတွေအဲအတိပေးတာပါနော်အတိဟာအမြဲတမ်းဓလစီကြီးနေမယ်ဆိုလို့ရှိရင်ရကြမှာပါပဲလို့အတိမကင်းကြပါနဲ့လို့အတိကတ်ပို့အချိန်ကျလာပါပြီလို့အတိမကင်းကြနဲ့တတိမနစ်ကြနဲ့နော်အိမ်ရင်းသေးမယ်မှန်ပါဗျာထိုင်ရင်းသေးမယ်မှန်ပါဗျာနောက်ဖေးသွားရင်ချောမယ်မှန်ပါဗျာလမ်းသွားရင်ပြက်မယ်မှန်ပါဗျာနော်ခရီးသွားရင်ပြက်မယ်မှန်ပါဗျာအဲ့တော့ပြက်တော့ပြက်ရမှာပဲဒီယုံနာပြက်လာရင်ပြက်ရမယ်တရားကြီးမှန်ပါဗျာပြက်ပင်ပြက်ညာတော့လေလမ်းတော့မရောက်ဘဲနဲ့လမ်းကောင်းမှန်မှန်ရောက်သွားဖို့အရေးကြီးမှန်ပါအရေးကြီးပါဗျာအဲ့ဒါကြောင့်မလို့အသိလေးပေးတာနော်မှန်ပါဗျာအဲ့တော့အသိဟာအမြဲတမ်းနေကြပါနော်အဲအသိဟာအမြဲတမ်းနေရန်သူတွေကတော့ဝိုင်းနေမှန်ပါလောဘရန်သူဒေါသရန်သူမောဟရန်သူဒါတွေကရန်သူဥဒင်းဟိုတင်းကိုယ်တင်ဆရာတော်ကြီးမေးတယ်လို့ပေါ့မှန်ပါဘယ်လိုမေးလဲဆိုတော့ရွှေလင်းကြီးသတော်ကြီးသားလဲဆိုတော့ပခုတ်ဘူးပခုတ်ဘူးပဲကြီးမှန်ပါရန်သူတွေကဝိုင်းတယ်ဘယ်လိုရန်သူတွေဝိုင်းတယ်သူကမေးတာကိုဟေးဥက္ကဋ္ဌကြီးတဲ့မှန်ပါငါကွာတဲ့စာတတ်တယ်တဲ့ငါစာတတ်ပြီတဲ့ငါသဘောမသိဘူးကွာတဲ့စာပိုက်ကလေးတစ်ခုကိုငါရထားတယ်တဲ့ငါနားမလည်ဘူးတဲ့အဲ့ဒါမင်းငါရွတ်ပြပါမယ်ကွာတဲ့ငါသဘောဖြေစမ်းပါကွာတဲ့သူကရွတ်ပြတယ်ရွှေလင်းကြီးသတော်ကြီးမှန်ပါဘယ်လိုရွတ်ပြလဲဆိုတော့ရန်သူဝိုင်းထားထိုးယောက်ကြားကပြေးသွားဖို့ရာလမ်းပေါက်သာလျက်ပြေးမထွက်လမ်းတွေ့မဟုတ်ချေမှန်ပါဗျာလမ်းတွေ့မဟုတ်ချေမှန်ပါအဲ့တော့မှန်တယ်ဗျာ
ညာလူတွေဝိုင်းကြပါတယ်ဗျာမှန်ပါမထွက်နိုင်ပါဘူးဗျာမှန်ပါတက္ကသိုလ်ပေါက်အာယုံကအာယုံဆောင်နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမြင်လိုက်တဲ့အပေါ်မှာလဲຢာကယံလူဒေါသယံလူမောဟယံလူမှန်ပါကြားလိုက်တဲ့အံပေါ်မှာလဲຢာကဒေါသမောဟယံလူမှန်ပါဗျာနှောင်းနဲ့အနံနဲ့တိမှန်လိုက်တဲ့အချိန်ကအနတ်ဤအကျိုးတရားရုပ်ပေါ်မှာຢာကဒေါသမောဟယံလူမှန်ပါလက်ရနဲ့ຢာသာနဲ့စားလိုက်တဲ့အချိန်ကယသာဤအကျိုးတရားရုပ်ပေါ်မှာຢာကဒေါသမောဟယံလူမှန်ပါကိုယ်နဲ့အတွေ့နဲ့တိမှန်လိုက်တဲ့အချိန်ကအတွေ့ဤအကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟယံလူမှန်ပါဗျာမနှောတဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကဓမ္မဤရုပ်ပေါ်မှာလောဘဒေါသမောဟယံလူအဲ့ယံလူတွေဟာကုသတယ်များဝိုင်းနေပါတယ်ဗျာမှန်ပါဗျာအဲ့ဒီယံလူကဝိုင်းပါတယ်ဗျာမှန်ပါကြီးစွာသောယံလူရှိပါတယ်ဗျာမှန်ပါဗျာအဓိပတိယံလူကြီးကဘုံသုံးပါးပြည့်လျှောက်ပြီးလဲနေတဲ့ခန္ဓာအစဉ်စိတ်အစဉ်ဘုံသုံးပါးကိုလူပြေနတ်ပြေဓမ္မပြေပြည့်လဲနေတဲ့လူမိုက်အကြီးစားကြီးရှိပါသေးတယ်ဗျာမှန်ပါနော်လူမိုက်အကြီးစားကြီးဘယ်ဟာလဲဆိုတော့ရှင်ဗျာလောကီမှာဒါနမှုယံသုံးသီလမှုယံသုံးလောကီဒါနလောကီသီလလောကီသမထအိုလိုနာလိုသေလိုမဆုံးတဲ့တရားမှန်လားပါဗျာအဲ့ဒါကလည်းယံသူပါပဲဗျာအဲ့ဒီယံသူတွေဝိုင်းတာပါပြီဗျာဒါလောကီဒါနယံသုံးလောကီသီလယံသုံးလောကီသမထယံသုံးလောဘယံသုံးဒေါသယံသုံးမောဟယံသုံးလောဘဒေါသမောဟယံသူကတော့ပဲသွားအပယ်လေးပါကြမယ်တရားဒါနသီလသမထဆိုရံသူကလည်းလူပြင်းနှက်ပြည့်မြပြေကိုဘုံသုံးပါးကိုကယုတ်ကွေးလျှောက်အိုလို့နာလို့သေလို့မဆုံးတဲ့ဒုက္ခသစ္စာရံသူပါဗျာမှန်ပါဗျာအဲ့ဒီဟာလောကီဒါနလောကီသီလလောကီသမထလည်းရံသူလောဘမြင်လိုက်တဲ့အကျိုးတရားရုပ်ပေါ်မှာလောဘဒေါသမောဟလည်းရံသူအဲ့ဒီရံသူတွေဝိုင်းတာပါထွက်ပေါက်မရပါဘူးဗျာမှန်ပါအဲ့တော့ထွက်ပေါက်ရှင်းသားမှာဆိုတော့ခုနလိုသတိပဋ္ဌာန်တရား၄ပါးနဲ့ရှင်းပြရတော့အေးกว่าတဲ့ဥက္ခရငါအခုမှသဘောပေါက်တယ်กว่าတဲ့ငါကတော့စာမှတ်ပေတယ်မင်းစာတက်တယ်မှန်ပါမင်းစာတက်တယ်မှန်ပါငါကမရှင်းတတ်ဘူးငါမသိဘူးတဲ့သဘောမင်းကငါတော့စာတော့တတ်ပါရဲ့တဲ့သဘောမသိဘူးငါစာမှတ်တယ်မင်းကစာသိစာတတ်မှန်ပါအဲ့လိုကွာမှန်ပါအဲ့ဒါကြောင့်မလို့အခုလာရောက်တဲ့ဒကာတော်မတွေအခုဟာကစာသင်ပေးနေတာမှန်ပါဗျာနော်စာတတ်အောင်မမစာမြင်မေးနေတာစာမြင်မေးဘာစာလဲတဲ့မမခန္ဓာပရိပတ်တာမမဗျာပရိယစာမို့မမပရိပတ်စာမမအကျင့်တွေကစာမမပရိယသာသနာပရိပတ်သာသနာပရိဝေဒသာသနာသာသနာ၃ရက်ရှိမမဗျာခန္ဓာပရိယခန္ဓာပရိပတ်ခန္ဓာပရိဝေဒစာပရိယစာပရိပတ်စာပရိဝေဒမမသာသနာရှိတယ်ကြီးပေါ့ရှိပါတယ်ဗျာဘောကသဘုတ်တိစစ်ဆန်တွေကသာသနာ၃ရက်မမဒါကအကျင့်တွေကလောဘုတ်တရားတွေကနေပြီးတော့ပရိယပရိပပရိဝေဒခန္ဓာပရိယခန္ဓာပရိပခန္ဓာပရိဝေဒအခုဓမ္မကြီးတွေခန္ဓာကနေပြီးတော့စိတ်အစဉ်တွေပျောက်ပြီးပေးနေတာခန္ဓာပရိယကိုအခုပြောနေတာခန္ဓာပရိယပါဗျာကိုယ်ခန္ဓာကိုရှာလိုက်တဲ့အချိန်ကခန္ဓာပရိပအဖြစ်ဖြစ်လာမှန်ပါဗျာနှလုံးသွင်းလာတော့အကျင့်နဲ့ဖြစ်လာခန္ဓာပရိပဖြစ်လာမှန်ပါတည်ကြည်သွားတော့ပရိဝေဒဖြစ်လာမှန်ပါခန္ဓာပရိယခန္ဓာပရိပခန္ဓာပရိဝေဒမှန်ပါတည်ကြည်သွားလာလို့အဲ့ဒီတော့ဓမ္မကြီးတွေလည်းပဲအခုဟာပရိပပရိယပရိပတ်အကျင့်ဆုံးမှုရှိတဲ့အ낵ကခန္ဓာပရိယကိုသင်ပေးနေမှန်ပါဗျာနှလုံးသွင်းပါဒီလိုနှလုံးသွင်းရင်ဒီလိုဖြစ်လာပါလိမ့်မယ်ဒီလိုပေးနေတာမှန်ပါခန္ဓာပရိယခန္ဓာပရိပတ်ခန္ဓာပရိဝေဒသာသနာ၃ရပဲနော်အဲ့ဒါကြောင့်မလို့ရှင်းလဲရှင်းကြပါလို့နော်အဲဒီခန္ဓာဒီအခုအချိန်ခါမှာဂျုံလုံးဆိုင်လိုက်ကြမှန်ပါဗျာသာသနာကြီးနဲ့ဂျုံလုံးမကြိုက်လို့ရှင်ကိုချွတ်နေပြီမှန်ပါတို့လည်းပဲသိနေတာပဲဆိုပြီးတော့ဒီလိုနေတဲ့ပုံကူကြီးကများတယ်လောကမှာနော်တကယ်သိသလားမမတကယ်ရှိတာကိုသိတာလားမရှိတာကိုပဲသိနေတာလားဟမ်သိတော့သိတာကြီးပဲနော်မိစ္ဆာဒိဋ္ဌိကလည်းအသိပဲသမာဓိဒိဋ္ဌိကလည်းအသိပဲမိစ္ဆာဒိဋ္ဌိကလည်းသူမသိဘူးလားသိပါတယ်ခင်ဗျာနော်မရှိတာကိုသိနေတာမမရှိတာကိုသိတာမရှိတာကိုသိတာကမိစ္ဆာဒိဋ္ဌိရှိတာကိုသိတာကသမာဓိဒိဋ္ဌိအဲ့တော့ဘုရားစာကမိစ္ဆာနဲ့သမာပဲမမခင်ဗျာအဲ့တော့ငါတို့သိနေတဲ့အမြင်အသိကဘာလဲမိစ္ဆာဒိဋ္ဌိအသိလားမရှိတဲ့တရားကြီးလျှောက်သိသလားတကယ်ပြစ္ဆုတ်ပန်ရှိတဲ့တရားကိုသိတာလားအဲ့ဒီလိုကိုယ်စိတ်ကလေးကိုယ်စိတ်လိုက်မသိဘူးလားသိပါတယ်ခင်ဗျာအဲ့ဒါကိုယ်စိတ်ကလေးကိုယ်စိတ်ဖို့အရေးကြီးတာနော်အဲ့ဒါကိုယ်စိတ်ကလေးကိုယ်စိတ်ပြီးတော့တခါတည်းနှလုံးသွင်းဖို့နော်သူများစိတ်ကြီးမစစ်ကြနဲ့သူများအစ်စ်မပြောကြနဲ့သူများအစ်စ်ဒီမပြောကြနဲ့သူများအစ်စ်ပြောတော့ကိုအချိုးရုပ်တယ်မှန်ပါခင်ဗျာအဲ့ဒီတော့ကိုယ်စိတ်ကလေးကိုယ်စိတ်ကြတော့ဘာမှဒီမှာဂယုမဆိုင်နဲ့နှလုံးကသွင်းကြတော့မှန်ပါခင်ဗျာဘာအကြောက်မှမပြောနဲ့ဘာမြင်လိုက်တဲ့အချိန်ကလည်းမျက်စိထဲမှာနိုင်ငံကြီးမပါသေးနဲ့မှန်ပါခင်ဗျာလောကီအကြီးမပါသေးနဲ့မှန်ပါလောကုတ်တရားသက်သက်ကလေးကနှလုံးသွင်းနေတော့မှန်ပါခင်ဗျာဒီအချိန်ဒီခါမှာနှလုံးသွင်းဖို့အချိန်ကြလာပြီမှန်ပါခင်ဗျာမှန်မကြီးနဲ့
်မှန်ပါမှန်ကြည့်ရင်မှန်ကျိုးတော့မယ်မှန်ပါဗျာမှန်မကြည့်ကြနဲ့ဖြုတ်မှန်ပါဗျာမှန်မကြည့်နဲ့မှန်ပါမှန်မကြည့်နဲ့မှန်ကြည့်ရင်မှန်ကျိုးတော့မယ်မှန်ပါဗျာပုဂ္ဂိုလ်တွေမှန်ကြည့်တယ်မဟုတ်လားမှန်ကြည့်ပါတယ်ဗျာလောဘမှန်ဒေါသမှန်မောဟမှန်မှန်ပါဗျာအဲ့ဒီမှန်နေကြည့်ပြီဆိုမှန်နေကျိုးတော့မယ်အပယ်လေးပါဟုတ်မှန်ပါဗျာအပယ်လေးပါရှာမှာမှန်ပါဗျာလောကြားမယ်သိသိတယ်မှန်ပါဗျာမှန်ကြည့်တာကိုဘာလဲတဲ့မှန်တက်တာဆိုတော့လောဘကဒေါသရမောဟအဲ့ဒါမှန်သိကြည့်တာမှန်ပါဗျာအဲ့ဒါအပယ်ရိခာယူတာအဲ့ဒီတော့အခုလာရောက်တဲ့အမေကြီးအဖေလေးအဲ့ဒီမှန်နေမရှိကြပါနဲ့မှန်ပါကိုချိုးကြီးနေမယ်မှန်ပါဗျာမှန်ကြည့်တဲ့ပုဂ္ဂိုလ်ဟာဒီမဲ့ဒုက္ခများတော့မယ်မှန်တော့ကျိုးကြတော့မယ်လို့အဲ့ဒါကြောင့်မလို့တတိပေးတာမှန်မကြည့်ကြနဲ့ဖြုတ်မှန်ပါဗျာအတိမေးလားမှန်ပါဗျာအဲ့ဒီလိုအတိပေးပါလေသားနဲ့မှန်ကြည့်နေလို့ရှိရင်တော့ကိုယ်ကံနဲ့ဟိုပဲမှန်ပါဗျာကိုယ်ကံနဲ့ကိုယ်ကိုယ်ကံနဲ့မှန်ပါဗျာကိုယ်ကံနဲ့ကိုယ်သွားပဲအဲ့ဒီတော့အရေးကြီးဆုံးကကာယသတိဝေဒနာသတိစိတ်ဓာတ်သတိဓမ္မသတိအတိဒီပေးပါလေသားနဲ့အတိမရှိကြဘူးဆိုတော့မှန်နေတတ်လာလိမ့်မှန်ပါလောဘမှန်ဒေါသမှန်မြင်လိုက်တဲ့ပုံမှန်လောဘဒေါသမောဟမီကြားလိုက်တဲ့ပုံမှန်လောဘဒေါသမီနားလိုက်တဲ့ပုံမှန်လောဘဒေါသမီစားလိုက်တဲ့ပုံမှန်လောဘဒေါသမီသိလိုက်တဲ့ပုံမှန်လောဘဒေါသမီသိလိုက်တဲ့ပုံမှန်လောဘဒေါသမီအဲ့ဒီလိုလောဘဒေါသမီတက်လာပြီဆိုမိနေလောင်ကုန်ပြီမှန်နေတက်ကုန်ပြီမှန်နေတော့မှန်နေတက်ကုန်လို့ရှင်မှန်ကျိုးတော်မယ်မှန်ကျိုးသွားပြီဆိုအပယ်လေးပါဆုံးဆုံးမြုပ်တော်မယ်အဲ့ဒါကြောင့်မလို့ဓမ္မကြီးတွေအခုလာရောက်တဲ့ဒဂါဒဂမတွေအမေတွေအဖေတွေတွေးတော်မိကြီးတွေနှမလေးတွေညီလေးတွေမှန်မကြည့်ကြနဲ့ဖြို့မှန်ပါဗျာမမကြီးနဲ့မမမန်ကြီးရင်သူများအောင်မမဗျာသူများအောင်ကြပါသူများအောင်ကြပါမယ်မမပဲတော့မကြီးအသိနဲ့အမြဲတည်းမမဗျာမမကြီးနဲ့အဲ့တော့အရေးကြီးဆုံးအချက်ကဘာလဲအသိမကင်းကြဘူးမမဗျာအသိကင်းနေပြီဆိုရင်ကိုချိုးနေကြတော့ကိုချိုးနေပါအဲ့တော့အသိကတချို့ကပြောနေပြောတာရှိတယ်အသိဒီလိုလုံနေလို့ရှိရင်ဗျာဘယ်လိုလုံမလဲအမလေးတချို့ကနိုင်ငံရေးတော့ပါလာဘယ်လိုပါလာတော့တလုတ်ပြေကြီးကဒီမှာအမေရိကန်အမေရိကန်တိုင်းပြည်ကလည်းဘာလုပ်ထားတာလဲ။မှန်ပါ။အမေရိကန်တိုင်းပြည်ကလည်းစိတ်ကဖြစ်ထားမှာမဟုတ်လား။စိတ်ကဖြစ်တာပါဗျာ။ဒီကလည်းပဲစိတ်တွေကိုပြုပြင်နေတာမဟုတ်လား။မှန်ပါဗျာ။စိတ်ကသူကလည်းစိတ်ပြုပြင်နေတော့ကရ။မှန်ပါဗျာ။ဒီကလောဘုတ်ပြန်နေ။မှန်ပါ။စိတ်ကပြက်ပလိုက်ရင်မပြက်ဘူးလား။ပြက်ပါတယ်ဗျာ။လေးညာကြီးဟိုမှာမီးတောင်ဆိုတော့ပေါ့ဗျာ။မှန်ပါ။စိတ်ရချက်လိုက်။စိတ်ရချက်ပလိုက်ပါဗျာ။ဘာကြောင့်ဘာလို့ကြောင့်ဘလို့ကြောင့်။မှန်ပါဗျာ။ဘလို့မှမကြောင့်။ကြောက်ပြမလို့ပါ။အမှားတရားလို့။မှန်ပါ။ဘလို့ကြောင့်။မလို့ပါ။ကြောက်နေနေလို့ရှင်ကြည့်နေတာ။မမပါဗျာသေတော့နေပါပဲမမဦးကလာပြီးသနာနဲ့ပြေသေးပေါ့ဗျာမမပါဗျာကံကုန်သေးပါပဲဟုတ်လားမမကံကုန်ရင်သေးမှာပါကံရုပ်ကြည့်ကံကုန်သေးမဲ့ဥစ္စာဘာလို့ကြောက်အကြောင်းကျိုးပါအကြောင်းကျိုးပဲမမအဲ့ဒါစိတ်တလုံးနိုင်အောင်လို့မမပါဗျာရေဆိုရေပေါ့ဗျာမမပါဗျာမိဆိုမိပေါ့ဗျာမမပါဗျာနော်လောင်ဆိုလောင်ပေါ့ဗျာမမပါဗျာနော်စိတ်တလုံးပိုင်သွားပြီဆိုမကောင်းဘူးလားကောင်းပါလေအဲ့ဒါကြောင့်လို့အမေဒီအဖေဒီစိတ်တလုံးပိုင်အောင်လုပ်ပါမှန်ပါပါဗျာနော်မျက်စိကနေပြီးကာယသတိဝေဒနာသတိစိတ်တသတိဓမ္မသတိသတိတလုံးနဲ့ကိုတည်ကြည်ပြီးဆိုရင်စိတ်နိုင်သွားပြီမှန်ပါစိတ်နိုင်သွားပြီးလိုတဲ့ခရီးရတယ်မှန်ပါနော်လိုတဲ့ခရီးမရဘူးလိုတဲ့ခရီးရပါဗျာအဲ့ဒါကြောင့်မလို့လိုတဲ့ခရီးရအောင်လုပ်ကြပါလို့အသိပေးပါတယ်နော်မှန်ပါဗျာအဲ့ဒါကြောင့်မလို့ဒါကအောက်တန္တရာရှင်းဖို့မှန်ပါဗျာနော်ခလဲတန္တရာမှန်ပါနော်ခလဲတန္တရာရှင်းဖို့ဆိုတော့ဒါကကြီးဒုက္ခဝေဒနာဘောကနေပြီးတော့ခလဲအောက်တန္တရာရှင်းတယ်မှန်ပါခလဲတန္တရာရှင်းမှန်ပါခလဲတန္တရာမှာဘာနဲ့ရှင်းလဲမြင်လိုက်တဲ့အချိန်ခါမှာတကကြီးကပုံကိုတိုင်းပုံကိုတိုင်းဟာတတိပဌံတရား၄ပါးရှိတဲ့အ낵ကအခုဟာရှင်းတော့မှာကာယသတိကာယ ानु ပါဒနာသောတာပန်မှန်ပါဝေဒနာသတိဝေဒနာ ानु ပါဒနာခွဲပြီမှန်ပါဝေဒနာသတိဝေဒနာ ानु ပါဒနာကသရာကံမှန်ပါဝေဒနာသတိဝေဒနာ ानु ပါဒနာဒုက္ခဝေဒနာကိုဒုက္ခမှမသိဘူးမှန်ပါဒုက္ခဝေဒနာဖြစ်တော်မှသိတယ်ဒုက္ခဒုက္ခဝေဒနာကိုဒုက္ခဝေဒနာဘယ်လိုဖြစ်မှာလဲမှန်ပါတချို့ကတော့ဒုက္ခမှဒုက္ခမှမသိမှန်ပါမြင်လိုက်တဲ့အစဉ်ယုံကြည်ပေါ်မှာဒီစိတ်ကိုဖျက်ပလိုက်ပြီမှန်ပါဘာစိတ်ဖြစ်လက်ဥတုံးကမြင်တဲ့စိတ်ဟာလက်ပဲကြည့်ပဲကိုယ်ပဲခေါင်းပဲဖြူတယ်ချော့တယ်လှတယ်လို့ဒီလိုမြင်နေတဲ့စိတ်မှန်ပါဗျာအဲ့ဒီစိတ်ကိုဖျက်ပြစ်တော်မယ်မှန်ပါဘာနဲ့ဖျက်မလဲဝေဒနာသတိနဲ့ဖျက်မယ်ဝေဒနာသတိဆိုတာဘာလဲဒုက္ခဝေဒနာကိုဒုက္ခဝေဒနာသတိမှန်ပါမြင်လိုက်တဲ့အပေါ်မှာသံဌာဏကြီးကိုမြင်ပြီးတော့ကောင်းတာမြင်တာဟုတ်မှန်ပါကောင်းနာမြင်တော့အဲ့ဒီပေါ်မှာခလေသန္ဒရာမှာနတ်ဤစည်းစိမ်မှာခလေသန္ဒရာရောက်မှန်ပါအဲ့ဒီနတ်ဤစည်းစိမ်ဖြတ်ရမှန်ပါဗျာပြတ်သွားမှန်ပါဒုက္ခမခံစားနဲ့မှန်ပါဒုက္ခပဲခံစားနဲ့အတူလေးချုံမယ်တကကြီးရောဂီတွေလည်းသဘောပေါက်ဖို့မှန်ပါကျိုးခွေကလည်းဆုံးတော့မယ်ဒီကနေ့အကုန်ဟောမလို့ဆိုတော့ကျိုးခွေကမဆုံးတော့မှန်ပါအဲ့ဒီခလေသန္ဒရာမှာပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကိလေသာဘယ်မှာရှိလဲဆိုတော့
ဗဟိတကအသိဉာဏ်အသံဉာဏ်အနရရတာရအတွေ့ရဓမ္မမှန်ပါအပြင်အာရဒနာ6ပါးပေါ်မှာအဲ့ဒီပေါ်မှာကိလေသာဖြစ်မှန်ပါဗျာတဏှာဆိုတာအဲ့ဒီမှာဖြစ်မှန်ပါဗျာနော်မဖြစ်ဘူးလားဒကာကြီးဖြစ်ပါတယ်ဗျာဒကာကြီးကလည်းမျက်စိနဲ့မြင်လိုက်တဲ့အချိန်ကအသိလေးကောင်းအသိလေးလှရင်မသာရဘူးလားသာရပါတယ်ဗျာအသံလေးကောင်းရင်သာရပါတယ်ဗျာအနံလေးမွေးရင်သာရပါတယ်ဗျာရတာကောင်းရင်သာရပါတယ်ဗျာအတွေ့လေးကောင်းသာရပါတယ်ဗျာဓမ္မလေးကောင်းသာရပါတယ်ဗျာအပြင်အာရဒနာ6ပါးပေါ်ကအသိအသံအနံရတာအတွေ့ဓမ္မဘောကနေပြီးသာယာနှစ်သက်တဲ့လောဘကစိတ်ကြီးများမှန်ပါဗျာအဲ့ဒီပုံမှာကိလေသာတဏှာဖြစ်မှန်ပါဗျာအဲ့ဒီတဏှာမဖြစ်အောင်ကိုဘယ်လိုလုပ်မလဲဖောက်ပြန်တဲ့ခန္ဓာဓာတ်တွေမရဘူးမှန်ပါအမြင်စင်ကြယ်မှစိတ်စင်ကြယ်မှန်ပါအမြင်မစင်ကြယ်ရင်စိတ်ဘယ်တော့မှမဖြစ်မှန်ပါအမြင်စင်ကြယ်အောင်ဘယ်လိုလုပ်မလဲတဲ့ဘုရားကဒီခန္ဓာကြီးကဖြစ်ဖြစ်ပြည့်တဲ့မှန်ပါနော်ရှင်းဆရာတော်ကြီးတောင်ရေးခါသေးတာမှန်ပါဘယ်လိုရေးတာလဲပြက်သွားတဲ့ခန္ဓာနောက်ထပ်အတိတ်တမှာမဖြစ်ဘူးတဲ့။မှန်ပါ။ပြက်သွားတဲ့ရုပ်ဟာနောက်ထပ်အတိတ်တမှာမဖြစ်တော့ဘူးတဲ့။မှန်ပါ။မပြက်တဲ့ရုပ်ဟာနောက်ထပ်အတိတ်တမှာဖြစ်ပြီးပြဲဦးမယ်တဲ့။မှန်ပါ။နော်။အဲ့တော့ဒီခန္ဓာကြီးကပုံပြောက်ဖြစ်ရ။မှန်ပါ။ဒါကြောင့်မလို့အခုဟာဝိပဿနာတရားတော့ကျင့်ကြအားထုတ်ကြပါလေ။ပုံမပြက်ဘူး။မှန်ပါဗျာ။ပုံမပြက်တော့စုံမဲ့တယ်။စုံမဲ့ပါတယ်ဗျာ။တာတွဲတယ်။တာတွဲပါတယ်။နှစ်သက်တယ်။ပါဗျာပုံပြက်သွားတော့မဆုံးမဲ့တော့မဆုံးမဲ့တော့ပါဗျာဒီခန္ဓာကြီးပြစ်ဆုံးပါခန္ဓာကြီးပြက်သွားပြီဆိုနောက်တာအတိတ်ကဘာဖြစ်ပါဦးမလားမဖြစ်တော့ပါဗျာအဲအခုပြစ်ဆုံးပါခန္ဓာကိုပုံပြက်အောင်ဖြစ်လိုက်ပြီဆိုရင်နောက်တာငါဒီခန္ဓာအပုပ်အသွေးကြီးငါမရတော့ဘူးလို့တထိကျမှတ်မှန်ပါဗျာနော်ဒါကြောင့်မလို့ရှင်းဆရာတော်ကြီးတွေရေးထားတာရှိတယ်မှန်ပါပုံမပြက်တော့ဆုံးမဲ့တာတွဲမှန်ပါပုံပြက်တော့မစုံမဲ့မတာတွဲမှန်ပါဗျာပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဒီခန္ဓာကိုတွဲတာနော်ဗဟိတတွဲတယ်ဆိုတဲ့ဥစ္စာအလကားပါမှန်ပါကိုယ်ခန္ဓာကိုတွဲတာတချို့ပြောနေပြောတာကျွန်တော်မလီငါသမီးလေးချစ်လိုက်တာငါသားလေးချစ်လိုက်တာဓာရီချစ်တယ်ငါခင်မွန်းတယ်ချစ်လိုက်တာမှန်ပါအရင်တည်းဆုံးကိုယ်နိုင်ကြုံလာတော့လူကြီးလေးပြောသမ်းကြစကားပုံပြောပြမယ်မှန်ပါဗျာကဘာမီးလောင်တော့ဘာလဲသားတော်ချနေပါဗျာကိုယ်ခန္ဓာလောက်ကိုစုံမဲ့အောင်မလားစုံမဲ့တော့ပါဗျာကိုယ်ခန္ဓာကိုဖြစ်စီပြင်မှာမှန်ပါဗျာကိုယ်ခန္ဓာကိုပျက်စီးသွားပြီဆိုရင်သူများခန္ဓာတွေပျက်စီးကုန်ပြီမှန်ပါဗျာကိုယ်ခန္ဓာကိုမလို့ခြင်းတော့သူများခန္ဓာကိုလို့ခြင်းမှာအောင်မလားလို့ခြင်းတော့ပါဗျာကိုယ်ခန္ဓာကိုယွံတော့သူများခန္ဓာရောယွံပါလေဗျာကိုယ်ခန္ဓာကိုကြောက်တော့ရောသူများခန္ဓာကြောက်လာပါဗျာကိုယ်ခန္ဓာကိုမကြည့်ခြင်းတော့ရောသူများခန္ဓာမကြည့်ခြင်းတော့ပါဗျာကိုယ်ခန္ဓာကိုမြင်တော့ထွက်ပြေးတော်ရောမြတ်ခန္ဓာလည်းမကြည့်ချင်ထွက်ပြေးချင်ပါအဲဒါကြောင့်ပုံပြက်တော်မစုံမဲ့မတာတွဲမှန်ပါပုံမပြက်တော်သုံးမဲ့ဒါတွဲကိုယ်ခန္ဓာကိုယ်လက်ပဲချီပဲကိုယ်ပဲကောင်းမယ်ဝရတယ်ဖြူတယ်ချိုးတယ်ဒါရီမြင်နေတော့ပုံမပြက်တော့သုံမဲ့တဲ့တာတွေ့တဲ့နှစ်သက်တဲ့မှန်ပါခန္ဓာကိုပုံမပြက်ပဲမှန်ပါခန္ဓာကိုယ်ကြီးကိုမြင်လာရပြီဆိုတော့လက်ပဲချီပဲကိုယ်ပဲကောင်းမယ်မမြင်တော့ဘူးပျက်စီးရိုးရွင်ပြီးတော့မတည်တယ်မဖွဲရတဲ့တရားကြီးကိုပုတ်ပွားအေးပြောကြပြီးနောက်တော့ဘွားဘွားစားပြီးနေတဲ့ပိုးမျိုး80စားဆောင်နေတဲ့ခန္ဓာကြီးဒီလိုမြင်နေပြီးတော့မနှောထွားတာစိတ်ကမြင်နေပြီဆိုလို့ရှိရင်ပုံပြက်သွားပြီမှန်ပါဗျာပုံပြက်သွားတော့အခုပြစ်စုံပါကာလဒီပြစ်စုံပါအပုတ်ကြီးလိုခြင်းပါအုံးမလားမလိုခြင်းတော့ပါဗျာမလိုခြင်းတဲ့အချိန်ကကြတော့အနာဂတ်ကာလသေတော့ဒီခန္ဓာပြန်ဖြစ်ပါအုံးမလားဖြစ်တော့ပါဗျာဒါကြောင့်မလို့ပုံပြက်တော့မစုံမဲ့မတာတွဲမှန်ပါပုံပြက်တော့မစုံမဲ့မတာတွဲပုံမပြက်တော့စုံမဲ့တာတွဲမှန်ပါဗျာလက်ဖက်ချီပဲကိုပဲမြင်နေပုံမပြက်ဘူးမပြက်ပါဗျာစုံမဲ့မယ်မှန်ပါဗျာအဲဒါကြောင့်မအခုလာရောက်တဲ့တရားတော်မာလေးပြစ်စုံပါပုံပြက်သွားပြီဆိုရင်နောက်ဓာတ်ဒီခန္ဓာအစ်စ်တဖာမဖြစ်မှန်ပါဗျာဖြစ်တော့ဖြစ်တော့ပါဗျာဒီခန္ဓာကြီးအကောင်းမြင်နေရင်ဖြစ်မှာတချို့ကတော့မှန်အာဓာကြီးကတော့ပုံမမပြက်ပဲနဲ့ဘုရားကဟောထားတာဖြည့်ဆည်းပြရမယ်တဲ့ခန္ဓာကိုနင်းမင်းတို့မြင်နေတာအကောင်းမြင်နေတယ်တဲ့ဒါကြီးကမကောင်းဘူးတဲ့ဘာကောင်းတယ်လဲဒကာကြီးကသုံးတာဆရာတော်ဟောသွားတယ်မဟုတ်လားဒါကြီးကဘာကြီးနဲ့တူလဲဆိုတော့ဒကာကြီးဒီမှာဒီအိုးကဲစင်အိုးကြီးတခုမှန်ပါစင်အိုးကြီးတခုနော်မှန်ပါဒကာကြီးစင်အိုးကြီးတခုထဲမှာတူစင်အိုးကြီးထဲမှာဒကာကြီးကဥပဇင်းတို့ဟောအတိတ်ကအတိတ်ကလေးပြောပြအောင်မှန်ပါပသိမ်မှာသူဥပဇင်းက1900နဲ့ကြာပါမှန်ပါ1900နဲ့ကြာသွားလူစစ်ဖြစ်နေတာမှန်ပါလူစစ်ပြတော့ဂေါ်ရတောင်ရောက်သွားမှန်ပါဂေါ်ရတောင်ရောက်သွားတော့ဥပဇင်းကအတိတ်ကလာတော့မိဘတွေကလည်းနေပြီးတော့ပသိမ်တောင်အယူခံရှုံးတော့ပသိမ်တောင်ပို့ပါကိုမှန်ပါပသိမ်တောင်ပို့မယ်ဆိုတော့လူကလည်းဟိုတန်းထောင်ကြီးကလည်းမဟုတ်ပါဘူးလူဘမဟုတ်ပါဘူးမှန်ပါပိုက်ဆံဒီဘာတွေလည်းမယူတတ်သေးဘူးမှန်ပါမယူတတ်သေးလို့မိဘလုံတဲ့လူတွေကနေပြီးတော့အာပိုက်ဆံလည်းများများမယူနိုင်ဘူးအဲ့တော့မိဘလုံတဲ့လူကမတ်စီလေးတွေရှာတယ်မတ်စီလေးတွေရှာပြီးတော့ဒကာကြီး
တခါတည်းကိုလာပြီးတော့ပို့တယ်မမအဲ့ဒီမတ်စီလေးတွေ30မမ30လာပို့တော့တခါတည်းထောင်ထဲကိုတွင်းလိုက်တော့အဲ့ဒါဘယ်လိုလုပ်လဲမျိုးလို့လည်းမရမျိုးလို့မရတော့ဘယ်လိုလုပ်မပြောသေးနဲ့မျိုးရတယ်တခါမမဆရာမပြောသေးတဲ့ထည့်ပြီးမျိုးချမမအဲ့ဒါမတ်စီလေးတွေ30မျိုးသွားမမမျိုးသွားတော့တခါကြီးတယ်အဲ့ဒါပသိမ်ပို့ပါတယ်မမပသိမ်ပို့တော့ခေါ်ရတော့လူသက်ထောင်ပို့လိုက်မမလူသက်ထောင်ကနေပြီးတော့မသိပါမသိပဲကိုဟောကြတယ်ဒီဘက်သင်္ဓရာထောင်ကနေပြီးတော့ပြောတယ်ဟိုကြတော့ပိုက်ဆံပါလာပေးလိမ့်မယ်မပါဘူးလို့ပြောဆိုတော့အဲ့တော့ဒီကပြောတဲ့အတိုင်းမှတ်သွားတာဗောကူပါအဲသူတို့ပြောတဲ့အတိုင်းမှတ်သွားတော့ဟိုဂေါ်ရတောင်ပို့လိုက်ရောဂေါ်ရတောင်ပို့လိုက်တဲ့တခါကြီးတန်းစီနဲ့အဲထောင်ပြတာကမေးမမအထောက်ပြတာကလာပြီးဘယ်လိုပိုက်ဆံပါလာလဲမမလူကလည်းအသက်ကလည်းခန့်ငယ်ရော21နှစ်ကြီးပြီအသက်ကလည်းခန့်ငယ်ဆိုတော့အဲမပါဘူးညာမမအေးမပါရင်ကောင်းတယ်မမနောက်ပြီးတော့ဒါကြောင့်မလို့အခုအရေးကြီးတယ်တကကြီးဥပဒေလို့ဟင်္ဒရာထောင်ကဘယ်တော့ပို့လိုက်လဲ18ယောက်ပို့လိုက်မှန်ပါ18ယောက်တည်းမှာ CID ပါလားမှန်ပါဗျာ CID ပါလားမှန်ပါ CID အကျဉ်းသားချင်းမှန်ပါနော်အကျဉ်းသားချင်း CID ပါလားသူလည်းထောင်ကြကိုလည်းထောင်ကြဘယ်လိုပါလာလဲဆိုတော့ဟောဟုတ်အကောင်ပါတယ်မတ်တို့လည်းသူမိဘတွေလာပို့ထားတယ်လာပို့ထားတယ်မပြောသေးတဲ့မျိုးတယ်ဒီမှာမတ်စီကြီး30ဘုံမြူထားတယ်မှန်ပါအဲ့ဒါအကျဉ်းသားချင်းပြောတာမှန်ပါနော်အရေးကြီးတယ်နော်ပါပါအရေးကြီးတယ်အဲ့ဒါ CID အရေးကြီးတယ်ပါပါနော်အချင်းချင်းဒီမှာဆိုလက်ထောက်စားပါပါအဲအဲ့တော့အချင်းသားချင်းထောင်ကြတဲ့လူချင်းကိုဒီမှာဂေါ်ရတောင်ကြတော့လက်တို့လိုက်ပါတယ်ပါပါလက်တို့လိုက်တော့အဲအဲ तू ကတော့ပေးပြီးတော့ तू တော့အဲမလုပ်ဘူးပေါ့ပါပါ तू ကဖော်ကောင်းဘူးပါပါ तू ကလက်ထောက်စားပါပါလက်ထောက်ချလိုက်တော့တခါကြီးအဲကောက်ပြီဆိုပြီးတော့နေတော့ညလက်9နာရီလောက်ကြတော့တခါတည်းကိုအဲ4နာရီခွဲလောက်ကြတော့သေးယုံပေါ်သွားတယ်။မှန်ပါ။သေးယုံနဲ့ကွာရပ်ဖူးတာမဟုတ်ပဲဘူး။မှန်ပါ။သေးယုံကြတော့ဘာလို့ကလာကြလာကြတဲ့သေးသေးတိုက်တယ်သူက။ဘာသေးတွေညာကတိုက်တယ်။မှန်ပါ။သေးတွေတိုက်တော့ဟိုကလာပြီးတော့ဘာတွေလဲဆိုတော့တကားချင်းတိုက်မောင်းနေဘူး။မှန်ပါ။တိုက်ချလိုက်တယ်တကားဘာလို့ဘာလို့ခါရတယ်အာနာပါလား။မှန်ပါ။စောက်ချလိုက်တယ်။စောက်ချလိုက်တော့အင်းတကားဘာများဖြစ်လို့လဲဘာမှလည်းမဖြစ်ဘူးနဲ့သူသေးတွေဘာလို့တိုက်လဲ။မှန်ပါ။ကိုစစ်ကကိုစစ်က။မှန်ပါ။အဲ့ဒီလိုသေးလက်တိုက်ပြီးတော့ညကြတော့တကားချင်းကပြန်ပြီးခေါ်ရတော့ပြန်အိတ်ခေါ်ရတာပြောင်းအပြန်အဲ့လိုက်တဲ့အချိန်ကတော့၄နာရီခွဲလောက်တောက်လိုက်တယ်ပါပါ9နာရီခွဲလောက်တော့ဘိုက်ကကူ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 လာတာပါပါကူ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 လာတယ်9နာရီခွဲ10နာရီလောက်ကျတော့တခါတည်းဂံပလာလေးထိုးပြီးတော့လာပါပါချလိုက်တော့ဝေါ်နေဝေါ်အခုတ်ကုန်ပါပါအဲ့ဒါလက်တွေတခါတည်းအဲ့ဒါရှားယူပြီးတော့တပြားမှလည်းမဆုံးတော့ပါပါဗျာ30လေးအဲ့ဒါသူ့လုလုယူသွားတာပြောတယ်ပါပါခေါ်ရတော့ပါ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 အဲ့မနဲ့ကျတော့ဘာလို့လုပ်ရလဲပါပါအပေါ်မှာခေါ်ရတော့မှစင်ဖို့တဲ့မှာတခါတည်းကိုသေးနေနဲ့မစင်နေနဲ့ဖြော်ထားတဲ့ဥစ္စာကြီးအဲ့ဒါတောင်ရထွက်ပြီးတော့အိုးကြီးထားရပါဗျာမှန်ပါလူစစ်ကိုမှန်ပါတလလောက်အလုတ်မချမချင်းထားရတယ်တခါကြီးမှန်ပါအဲ့ဒီဒါဥပမာဆောင်ပြောတာနော်မှန်ပါဒါကြီးတို့အခုခန္ဓာကြီးကလည်းမြင်လိုက်တဲ့ချိန်ခါမှာချီးအိုးကြီးချီးဒီသေးဒီစင်ဖို့တဲ့ထဲပြီးဖြော်ထားသလိုမှန်ပါအပေါ်ကစစ်အိုးကဖုံးထားတာအတွင်းကတော့ခြေရင်းနေသိရင်းနဲ့တခါတော့ဗလက်ပြည့်ကြီးယွန်စရာကြီးအခုလည်းဒီခန္ဓာကြီးကိုမစင်အိုးကြီးကိုစက်ကူတွေပတ်ပြီးတော့ထားတယ်မဟုတ်လားကျူဓာလေးတွေပတ်ထားတယ်မဲဓာလေးတွေပတ်ထားတယ်ညိုဓာလေးတွေပတ်ထားတယ်နော်ဝါဓာလေးတွေပတ်ထားတယ်မစင်အိုးကြီးပုတ်သွနေတယ်မတင့်နဲ့မဖွဲရတဲ့တရားကြီးအတုပါတရားကြီးဓာကြီးကိုကြည့်နေလို့ချင်းဘာကိုသွားကြည့်နေစက်ကူသာကြည့်ကြတယ်အထဲကသင်းနဲ့မစင်နဲ့ရောပြီးတော့ယောစရာအမန္တန်ပုတ်ဆိုပြီးတော့ညွန်စရာဆက်ဆုံးစရာမတင့်နဲ့မဖွဲရတဲ့တရားကိုတော့မမြင်။မှန်ပါ။ဘာကိုမြင်တဲ့ပုံကိုယ်ဒီအပေါ်ကပတ်ထားတဲ့စက်ကူလာမြင်။မှန်ပါ။စက်ကူမြင်နေတာပေါ့။စက်ကူပဲမြင်နေတာ။ဒူလာတွေမြင်နေ။ဝါလာတွေမြင်နေ။နော်မဲလာတွေမြင်နေ။ဒါစက်ကူမြင်တာ။စက်ကူမြင်တာပါဗျာ။အထဲတဲကမစင်နဲ့သေးတွေနဲ့ရော့ပြီးတော့ပုတ်ဆိုဟောက်တော့နန်းနေတဲ့မတင့်နဲ့မဖွဲရတဲ့တရားအရုပကိုဘယ်သူမှမမြင်ဘူး။မှန်ပါဗျာ။စက်ကူတာမြင်တယ်တခါကြီးမှန်ပါဗျာအဲ့တော့အခုဒကာဒကမတွေဝိပဿနာညာဝိပဿနာစိတ်နဲ့ယောနီတော့မနတိကာရနှလုံးသွင်းလိုက်လို့ရှိရင်သမာဓိအလင်းရောင်ဓာတ်ကထွန်းပြလိုက်လို့ရှိရင်စက်ကူကြီးခွာပြစ်ကြပါမှန်ပါဗျာစက်ကူကြီးခွာပြစ်လိုက်ပြီဆိုလို့ရှိလို့ရှင်ပြန်အထဲတဲ့ကအဲမစင်နဲ့ကျင်ငယ်ကြီးကျင်ငယ်ပုံနဲ့မစင်ပုံနဲ့ဟာတလိမ့်ထုတ်ပြီးတော့မတင့်နဲ့မဖွဲရတဲ့တရားတွေမြင်ပါလိမ့်မယ်မှန်ပါဗျာအခုတော့ပုံကိုယ်တိုင်းပုံကိုယ်တိုင်းစက်ကူသာမြင်ရတယ်တခါကြီးမှန်ပါဗျာအတွင်းထဲကလောင်ထားတဲ့စက်ကူပတ်ထားတဲ့အတွင်းထဲကနေပြီးတော့မစင်ပုံနဲ့
ကျင်ကြီးကျင်ငယ်ကြီးအပုပ်အသွုံမမြင်ဘူးမမြင်ပါဗျာအဲဝိပဿနာညာဝိပဿနာအဲကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်ဟာစက်ကူခွာပြီးတော့မစင်ပုဂ္ဂိုလ်မြင်တာတို့ပါပါဗျာအဲ့ဒီလိုမစင်ပုဂ္ဂိုလ်မြင်တော့ဒကာကြီးလူကျင်မအောင်မလားမလူကျင်တော့ပါဗျာမလူကျင်မှမရတော့မပေါ့ပါပါဗျာလူကျင်ရင်ရအောင်မှာပေါ့စက်ကူမြင်ရင်လူကျင်ပဲပါပါစက်ကူမြင်ရင်ချောတာမြင်ပဲပါပါစက်ကူမြင်ရင်ဖြူတာမြင်ပဲပါပါစက်ကူမြင်ရင်ဝါတာမြင်ပဲပါပါစက်ကူမြင်နေလို့ရှိရင်ချောတယ်လှတယ်ဝါတယ်ဖြူတယ်ဒါတွေမြင်ပဲပါပါအဲပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းပုရုသေများစက်ကူအမြင်ပါပါဗျာအရိယအမြင်ကမစင်ပုတ်ရှင်ကြီးရှင်ငယ်ပုတ်ဆိုးနေတဲ့အမြင်မှန်ပါဗျာရှင်ကြီးရှင်ငယ်ပုတ်ဆိုးနေတဲ့အမြင်ကအမြင်စင်တဲ့မင်္ဂလာရှိတဲ့တရားမှန်ပါဗျာစက်ကူမြင်လို့ချောတယ်လှတယ်ဝါတယ်ဖွေးတယ်လှတယ်မိမပဲယောက်ျားပဲအမြင်ကမစင်ကျဲတဲ့တရားမှန်ပါဗျာကိလေသာအမြင်အဲ့ဒီကိလေသာအမြင်ကအမင်္ဂလာမှန်ပါဗျာမစင်ပုတ်ကြီးလို့မြင်နေတာကမင်္ဂလာမှန်ပါအဲ့ဒီတော့မင်္ဂလာရှိတဲ့တရားကမစင်လောကမစင်မြင်နေမှန်ပါဗျာနော်အမင်္ဂလာအမင်္ဂလာကဖြူတယ်ချောတယ်လှတယ်လို့မြင်တာအမင်္ဂလာမှန်ပါမင်္ဂလာကဘာလဲတဲ့မစင်ပုံကြီးလို့မြင်နေတာကမင်္ဂလာမှန်ပါဗျာအဲ့တော့အမင်္ဂလာနဲ့မင်္ဂလာတချို့ပုဂ္ဂိုလ်တွေပြောကြတယ်အမလီဒီမသားကြီးကဒီအိမ်ပေါ်မလာနေတဲ့ဩသဲအကူကတော့ဒီမသားကြီးကိုဥပဒေအခုဥပဒေကြောက်မှန်းနဲ့နှစ်ယောက်ပြတ်သွားတယ်တကယ်ကြီးယောဂီနှစ်ယောက်ပြတ်သွားတယ်ယောဂီနှစ်ယောက်ပြတ်သွားတော့ဥပဒေကနေပြီးတော့အဲငါတော့ဟန်ကြပါအမအဲ့ဒီမစင်ပုံကြီးငါပြတော့မယ်တရားပြတော့အင်းစိန်ကယောဂီတယောက်ပြက်သွားတယ်အမနောက်ပြီးတော့ဟင်္ဒရာကအမေမေတော်ကြီးဒေါ်နဲ့သမီးတယောက်ပြက်သွားတယ်အမပြက်သွားတော့ငါတော့အင်းဒီမသာအနုဘနှလုံးတော့ရပြီအမအနုဘနှလုံးတော့မင်္ဂလာတော့ရပါအမအင်းစိန်သွားတောင်းလိုက်အမအဲ့ဒီအလောင်းတောင်းဖို့အမရွှေမျိုးတွေကမပေးဘူးဆိုလက်ပြောက်လိုက်ရအမဗျာနော်အဲ့ဒီတော့ဟိုမေတော်ကြီးဒေါ်နဲ့သမီးကြတော့ဆေးရုံပေါ်တော့ဆေးရုံမှာသေးပါလေဆေးရုံမှာပြတ်သွားတယ်ဆေးရုံကနေပြီးတော့လက်အကာတို့ကတခါလောက်ပြီးတော့ဟိုကလက်အကာနဲ့ဒီကလက်အကာနဲ့တခါတည်းကိုလက်မတီဘာတွေထိုးရမယ်ဆိုတော့တခါတည်းကိုအယူဝခက်တော့မရပြန်ဘူးကြမသာတောင်အယူဝခက်တဲ့မမဗျာလူညင်တာကကိုကမသာလူညင်တာမမအတုပကိုလူညင်တာတရားပေးမလို့အဲ့ဒီအတုပတောင်မရဘူးညို့မမဗျာမရဘူးမင်္ဂလာနဲ့လွဲသွားပါမင်္ဂလာနဲ့လွဲသွားပါမှန်ပါနော်မင်္ဂလာနဲ့လွဲသွားပြီမှန်ပါတဲကူမင်္ဂလာနဲ့လွဲသွားပြီမှန်ပါကိုကလူကျင်တာကမင်္ဂလာမှန်ပါဗျာရန်ကုန်ကအမင်္ဂလာမှန်ပါဗျာရန်ကုန်ကအမင်္ဂလာကိုမင်္ဂလာခြင်းနဲ့မှန်ပါဗျာနော်မှန်ပါချောချောတယ်လှတယ်ဝတယ်ဖြူတယ်ဖွေးတယ်ဆိုတာသူကမင်္ဂလာခြင်းနေတယ်မှန်ပါဗျာအဲ့ဒါအမင်္ဂလာမမလေးင်းကမစင်ပုံကြီးလိုမြင်ပြီးမတိနဲ့မဖွဲ့ရတဲ့အပုပ်အသောကြီးလောက်စားတဲ့အဘူဝါကြီးအဲ့ဒီလိုမြင်တာကမင်္ဂလာမမဗျာလေးင်းကမစင်ပုံကြီးလိုမြင်တာကမင်္ဂလာမမဗျာရန်ကုန်မြို့ကချောတာလှတာမြင်တာကအမင်္ဂလာမမဗျာမင်းကသူတို့ကအတုကမြင်တော့အမင်္ဂလာတယ်တချို့များပြောတယ်ပြောမင်းဒီစကားပြောင်းပြောညာမသေးတော့ဘူးလို့လို့မမဗျာမသေးတော့ဘူးလေကိုကိုကိုအဲ့လိုပြောတယ်တခါကြီးအဲ့ဒီတော့အရေးကြီးဆုံးအချက်ကယောဂီပုဂ္ဂိုလ်ဟာတော့အဲမင်္ဂလာနဲ့အမင်္ဂလာဆိုတာကွဲပါလေ။မှန်ပါကွဲပါလေခင်ဗျာ။အဲ့ဒီတော့အရေးကြီးဆုံးအချက်ကဘာလဲတဲ့။ဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်မှာ။ကာယသတိနဲ့ဝေဒနာသတိတရားနှစ်ပါးဟောကြားဆုံးမှာဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့အမေတွေအဖေတွေတွေးတော်တွေမိကြီးတွေနှမလေးတွေညီမလေးတွေမနှုတ်သတ္တတုံးလုံးပါရခဲ့သောတရားလူရလို့ဖြစ်တဲ့အချိန်ခါမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးနဲ့ကြုံကြိုက်တဲ့အချိန်ခါတတိသံဝိကတိရကြပြီဖရာသဖရာသမီးအစ်စ်ဖြစ်ကြပြီလေဖရာဤအလိုတော်ကြဖရာဤအကြိုက်ဆုံးဖရာဤအနစ်သက်ဆုံးသမထဝိပဿနာတရားကျင့်ညာအားထုတ်နိုင်ရပြီတကား6ပေါက်အာယုံ9အာယုံ6နဲ့တိုက်ခိုက်တိုက်တိုက်ခိုက်တိုက်လောဘမီဒေါသမီမောဟမီတွေဒီတဘွားတဲ့နဲ့သေနိုင်တဲ့ကိုဖြစ်နိုင်ရပါသေးကုန်သောတည်းသာသာ